လောသမီးနဲ့မေတ္တာရေးတဲ့စတင်ပြီးတော့နာယူချင်းညိုကြရအောင်။မာဂဂိတဟတိမစ္ဆေရတေကာမေသူမုစိတိ။ဒောသဂိပါဏဗျာပဏိနရိပါဏတိပါတိနော။မောဟဂိပါဏသမ္ပုံလီအရိယရမေအာကောဝိတိ။ဧတေအဂိအသန္တန္တာတက္ကာယပိရတဝဇာ။ဟောဒီလောကကြီးမှာကာမတရားတွေရဲ့ပုံမှာတူဝေကြတဲ့ပုဂ္ဂိုလ်တွေရဲ့တန်တန်ကိုຢာကဆိုတဲ့ဆွဲလန်းခြင်းပြီးဟာတောက်လောင်နေတယ်။ຢာကဆိုတဲ့မီးကိုဘာကြောင့်တောက်လောင်တယ်လဲဆိုတဲ့အကြောင်းတရားနဲ့တကွမြတ်စွာဘုရားကအရင်စတင်ပြီးတော့ဟောတယ်။လောကမှာဆွဲလန်းခြင်းပင်ပေါ်ခြင်းတွေ့တာခြင်းဆိုတဲ့ຢာကတရားအဲ့ဒီຢာကဟာမီးပါတဲ့မြတ်စွာဘုရားကတတ္တဝါတွေကိုမီးလိုပူလောင်စေတယ်ပျက်စီးမှုတွေဖြင့်မီးလိုလောင်ကျွမ်းဖျက်စီးပြစ်နိုင်တဲ့အစွမ်းရှိတယ်ဒါကြောင့်ຢာကသည်မီးလို့ຢာကနဲ့မီးနဲ့ကိုတွဲပြီးတော့သုံးထားဘူးလားသုံးထားတယ်ရာဂကိຢာကမီးပေါ့အဲ့ဒီຢာကမီးဟာတတ္တဝါတွေရဲ့တန်တန်မှာဘာကြောင့်ဆွဲလောင်တယ်လဲဆိုလို့ရှိရင်ရတ္တိကာမေတုမုတ်ရှိတိကာမဂုဏ်အာယုန်ကြီးရဲ့အမှန်သဘောတရားကိုသိမြင်နားလည်ခြင်းမရှိဘဲနဲ့တွေ့ဝေတဲ့အတွက်ကြောင့်ຢာကဆိုတဲ့ဆွဲလန်းခြင်းပြီးဟာတတ္တဝါတွေရဲ့တဏ္ဍာမှာဆွဲလောင်သွားတာဒါပထမမီးပေါ့နောက်ဒုတိယမီးကဒောသဂိပါဏဗျာပဏိနရေပါဏတိပါတိနောတတ္တဝါတွေရဲ့အသက်ကိုအသက်ချင်းအစရှိတယ်မကောင်းတဲ့စိတ်ဓာတ်တွေနဲ့ဖောက်ပြန်တုံ့လုပ်ပြီးတော့စိတ်ဓာတ်တွေဖောက်ပြန်ပြီးတော့အင်မတန်ကြမ်းတမ်းခက်ထန်တဲ့ပုံကိုယ်တွေရဲ့တန်တာမှာဒေါသဆိုတဲ့ပြင်းမာတဲ့မီးစွဲညှိပြီးတော့တောက်တော့နေဒုတိယမီးဒေါသမီးအဲ့ဒီဒေါသဆိုတာလည်းပဲမီးတစ်မျိုးပါတတ္တဝါတွေကိုပူလောင်စီတယ်အကျိုးမဲ့တွေဖြင့်ပျက်စီးအောင်ဖျက်စီးပြစ်နိုင်တဲ့အစွမ်းလောင်ကျွမ်းပြစ်နိုင်တဲ့အစွမ်းရှိတယ်။ဒါကြောင့်ဒေါသဟာလည်းမီးတစ်မျိုးပဲလို့ဒုတိယမြောက်ဒေါသကိရှုပြီးဒေါသနဲ့မီးကိုတွဲပြီးတော့သုံးမထားဘူးလား။သုံးထားတယ်။ဒေါသမီးတဲ့သူလည်းတတ္တဝါတွေကိုပူလောင်စေတယ်။လောင်ကျွမ်းပြီးတော့ဖျက်စီးပြစ်နိုင်တဲ့အစွမ်းရှိတယ်ပေါ့။နောက်ဦးဇင်းတို့တတိယမီးကတော့မောဟဂိပါဏသမ္ပုံလီအရိယဓမ္မီအာကောဝိရိအရိယသူတော်ကောင်းကြီးတွေသိတယ်အင်မတန်တန်ရှင်းတဲ့သစ္စာလေးပါတရားမြတ်တွေကိုသိမြင်နားလည်ခြင်းလိမ္မာကျွမ်းကျင်ခြင်းမရှိရတဲ့ပုဂ္ဂိုလ်တွေရဲ့တဏ္ဍာကိုမောဟဆိုတဲ့မီးဟာဆွဲလောင်နေမောဟမီးမောဟဆိုတာလည်းမီးတစ်မျိုးပါတဲ့တတ္တဝါတွေကိုပူလောင်စီတယ်အကျိုးမဲ့တွေဖြင့်ပျက်စီးသွားအောင်ဖျက်စီးပြစ်နိုင်တဲ့အစွမ်းရှိတယ်။မောဟမီး။အဲ့ဒီမောဟဆိုတဲ့မီးကတော့ဘေးသက်ပေါင်းသူတော်ကောင်းတို့လောင်မှမသိလောင်တဲ့မီးပေါ့။ဆိုကြပါစို့။ຢာကဆိုတဲ့မီးကတော့လောင်နေတယ်ဆိုရင်သိတာလေ။နော်ຢာကဆိုတဲ့ဆွေလန်းမှုမီးဆင်းရဲတဲ့ပင်ပန်းတဲ့ပူလောင်နေ။ကိုမြင်လို့တဲ့ကိုဆွေလန်းတဲ့ကိုမြင်လို့ရတဲ့ຢာတွေပျက်စီးတော့မဲ့အခါမျိုးမှာပိုးပြီးတော့ຢာကမီးဟာပြင်းပြင်းထန်ထန်ပူလောင်နေဆိုတာကိုသိလို့ရတယ်။ဒေါသဆိုတဲ့မီးကလည်းပဲလောင်ကျွမ်းနေတဲ့ခိုက်တက်မှာကိုသူကတော့တိတိတာတာထင်ထင်ရှားရှားမီးရဲ့သဘောကိုပေါ်လွင်အောင်သူကပြနိုင်တယ်။မောဟဆိုတဲ့မီးကြတော့ဒကာဓမ္မတို့ဦးရှင်တို့တွေလောင်မှမသိလောင်ဒီမောဟမီးကတကယ်စင်စင်ပိုလို့တောင်ကြောက်စရာကောင်းတယ်ဘာဖြစ်လို့လဲဆိုတော့ຢာကဆိုတဲ့ဆွေလန်းခြင်းမီးဟာလည်းပဲမောဟမီးကိုအကြောင်းပြုပြီးတော့တောက်ရဒေါသဆိုတဲ့မကျေနပ်တဲ့မီးဟာလည်းပဲမောဟဆိုတဲ့မတိခြင်းမီးကိုပဲအကြောင်းပြုပြီးတော့တောက်ရတာဆိုလိုတာကမတိလို့သာလေဆွေလန်းမှုဆိုတဲ့ຢာကမီးတောက်ကြတာမတိလို့သာလေမကျေနပ်ခြင်းဆိုတဲ့ဒေါသမီးတောက်ကြရတာတကယ်ကတော့ဒကာဓမ္မတို့ဦးရှင်တို့မောဟမီးမတောက်အောင်တားနိုင်မယ်ဆိုရင်ຢာကမီးလည်းတောက်เสียအကြောင်းမရှိဘူးဒေါသမီးလည်းတောက်เสียအကြောင်းမရှိဘူးတကယ်စင်စစ်သဘာဝလောကကြီးထဲမှာသဘာဝတရားကြီးထဲမှာဆွဲလန်းเสียမမောเสียဆိုတာဘာမှရှိတာမဟုတ်
the body are away. Shibola, they are John Shiro, Shibola Jare, Piro, Chopio Dajare. Eddie Mango Time, Solo Shi, Solanian Sole, Jaga meet Dagamala, Madahu. Kuro Eddie Mandiango, Matide at Dajang. Swellan they are, Lu Timide Akama, Solanian Sole, Jaga meet Damala, Ula, Taulade. Huela. Taka Odino did the Bawa Diari de Ma. Machina Sia Sura. Tikiranga, Shira Maho. Jundan Thora, the body, the council Mishi, council Mishi, Chai Mom Bob, Job Yumalo, Sashi Shen. We know Siaji Ula thing Hordara, Nigeruma Javu, Peter Ule Javu, Timare. Jundan Sura, the body way. Edit the Bawa Diari de Ma. Tikiranga, say Dulia, say Susia Sura, Para Maho. Shizia, John Shilo, Shilari. Piro, Chopio Dajari. To get rid of Eddie Chaku, Timian Nale on Josa Piro. Moha me Dauku, Dauku Maya on Ninta Name Soye. Majina Chenzo, Dora me Dauzia, John Shivamla, Mishu. At the original Jamie Nale on Joaye. Madi Luda, Swella Jama. Madi Luda, say to Jama. The Jaga me web shipshe, Dora me web shipshe. Moha me Surago, John Pu Piro. Long Yara, Sura, Matinja Ula, Tinjari. Tajam Bido Marema, Boha Miga, Atiga, Ajiji, Nita Machimini Ula, Shinide. Ladima of Yaswa Yaga, Ria Dami Ako Vidi, Ria Rotide, Imitam Nimia de Tiarego, Timian Lima, Twenty, Mishiare, Pokuri at Tantama, Moha Sura, Mido de Jong de Ali and Juan Piota. At the Moha Misura, Bale, Lupjoy. Jamie and Jim Joa, you know, this are Liva, Matida, Moha, me looks where. Pawa Manamia, Kana, Manamia, Senior Doka, Nyada, Velu, Loga Ji, Betama, Amandiago, Timmy and Nalemo, Mishiwu, so ye, and a Moha me doubter. Kuboa webshipship, Dubawa webshipship, Kukana webshipship, Lukana webshipship, but Dubawa, but Dukana, you, Masu, the guest is this, Senior Doka, Nyada, look. Matibu solution at a bami coro, Moha mi, Tapatama Mandiago Matina, no? Now, you know, Logaji, Dudia Mandia Shiri, Taburia Tessa, Botsalo Joya, no? Eddie Dudia Mandiaga Bale, Lugine Yajine, Pitchine, Sure, Tana Loba, the Senye Dokago, Pisci, Tate, Tia, Sure, Chip, no? Doka Sura, Loba Jam Chita, Tia. Senya Doka Riha Loba Jam Chita Lu Muti U Mamiya Mbushu Yin Eta Ba Mi Dao Moha Mi Dao Ho Yen La Ta Jam Senya Doka Riha Tu Jam Chita Le Mo Gu Nga Jam Chita Le Mo Gu Lu Jin Ne Ya Jin Ne Phi Chin Ne Su Le Loba Jam Chita Lu Dutiya Amandiya Gu Ti Mien Na Le Yang Cho Sa Gu Mdo Gu La Lu Re Na U Jin Do Tatiya Amandiya Nidora Tisha Neibhan Pa Gu Pyo Da Lu Neibhan Su La Loba Choya, Neva Lupiola. Then he asked Loba Chochin, even in Doka Chochin. Loba Machuvene, Doka Machonaibu. Loba Choma, Doka Choda, Lu. Tadia, Logaji, Mandiago. You don't have this, Ago, other lady or Timian Nale Tabu Malula, Lure. Aragumati Usu in a paro, Moha me. But now you know Logaji, Sadota Mandia. Aragabale. Megan Shiba, a chimia dea didali. Doka go chose it to Kurido Nila Melo. Megan Shiba, Doka chose it nine swan, swamp that dee goyo, Timian Nalea. Hola. Doka cho on the Chinese in a Lulu Miao. Logajima, Doka chose it to Kurido Nila, Megan Shiba, a chimia dea velo. Megan Shiba, swanye that dee go, Timian Naleo Mulula, Lore. Timian needy pian, Doka Chopo, the Garmada Ujano, Pudu, then the Bawa, Juda, Nijada, Rido, Shirambo. Hola. Pain in a Juda, Juda, Megan Shiba, Tiamia, Titanane, Mini Usoye, at a Doka Chojang, Lilangong, Jolo, Miao. The Logajima, Doka go to get Chosiraha, Megan Shiba, Chimia, Tian, Kuda, and Shide, Timian Nale, Mada, Moha Biha, Yame. Hola. At the original did this, I live one day. I did the Nahu, Timian Nale, Mishida, Bakomro, Moha.
ဲ့ဒါလို့မိသုံးပါတတဝါရရဲ့တဏ္ဍာမှာလောင်ကျွမ်းနေတယ်တဲ့မြတ်စွာဘုရားကဒါကိုရည်ရွယ်ပြီးတော့နာဂကိတဟတိမေစီရတ္တိကာမေတုမုတ်ရှိတိဒောသကိပနာပြပန်နိနရေပါဏတိပါတိနောမောဟကိပနာတမ္ပုံလေရိယဓမ္မေအာကောဝိရိဣတိအဂိအဇာနန္ဒတက္ကယပိရတပဇာအဲ့ဒါလို့မိသုံးမတောက်လောင်ပြီးတော့အကျိုးမဲ့တွေဖြင့်ပျက်စီးနေတာပူလောင်နေတာဆင်းရဲနေတာကိုမသိကြမမြင်ကြတဲ့အတွက်ကြောင့်တတ္တဝါတွေဟာတက္ကယဆိုတဲ့ဒီဒုက္ခတရားတွေရဲ့အပေါ်မှာပျော်မွေ့ပြီးတော့အကောင်းထင်ပြီးတော့ရင့်မှုပြီးတော့နေကြတာဟုတ်ရဲ့လားအေးဒီမိကြီးတွေရဲ့တတ္တဝါတွေရဲ့အပေါ်မှာနှိမ့်ဆက်နိုင်စွာဆိုးနိုင်စွာကိုမသိတဲ့အတွက်ကြောင့်ဒဂါရမတို့ဥရှင်တို့တွေဟာတက္ကာယဆိုတဲ့ဒီဘဝရဲ့ပုံမှာတွေ့တာမမောပြီးတော့ဆွဲလန်းပြီးတော့ရင်မှုပြီးတော့ပျော်ပြီးတော့နေကြတာတက္ကာယဗိရတံပဇာဒါပြောတာနော်တကယ်စင်စစ်ဒီမီးသုံးပါးဟာဒဂါရမတို့ဥရှင်တို့ရဲ့အပေါ်မှာပြင်းပြင်းထန်ထန်နှိမ့်ဆက်နိုင်တယ်ပြင်းပြင်းထန်ထန်ပူလောင်စေတယ်မီးဆိုတဲ့အတိုင်းပဲပွားလာတဲ့သဘောရှိတယ်များလာတဲ့သဘောရှိတယ်မီးဆိုတဲ့သဘောအတိုင်းပဲကူးဆက်တဲ့သဘောလည်းရှိတယ်ဆိုကြပါစို့မိတွေဟာဘလို့ကူးသွားလဲမိတွေဟာဘလို့များလာတယ်ဘလို့ပွားလာတယ်ဆိုတာလေးနည်းနည်းလေးစဉ်းစားကြည့်မယ်ဟုတ်လားဦးဇင်းတို့ရာဂဆိုတဲ့ဆူလန်ခြင်းမိဒေါသဆိုတဲ့မကျေနပ်ခြင်းမိမောဟဆိုတဲ့တူဝီမိုက်မဲခြင်းမိတွေလောင်ကျွမ်းလာပြီဆိုလို့ရှိရင်ဘယ်ထိမိတွေဟာတက်ပြီးတော့လောင်ကျွမ်းနိုင်လဲဆိုတော့ဒုစရိုက်မိဆိုတာကိုတက်ပြီးတော့လောင်ကျွမ်းနိုင်တယ်ရာဂဒေါသမောဟကိုအခြေခံပြီးတော့ပဲတက်ခြင်းခိုးခြင်းကာမကိစ္စဖောက်ပြန်ခြင်းလိင်ညာပြောခြင်းအဆရှိတဲ့ဝစီတုဒ္ဒရိုက်တရားဒီလိုမကောင်းမှုတွေကိုပြုမိမှပြုံးမိမှဖြစ်တယ်ဆိုတာစွဲလန်းလို့သာလျှင်ကာယကံဒီဟာမှားကြတာစွဲလန်းလို့သာလျှင်ဝစီကံဒီမှားကြတာအဲ့ဒါလိုပဲမကျေနပ်လို့သာလျှင်ကာယကံဝစီကံအမှုတွေမှားကြတာပေါ့လားအေးဒါကြောင့်ဘေးသက်ပေါင်းသူတော်ကောင်းတို့ဉာဏ်ရှိပါတဲ့အလုံးဒါကိုနားလည်နိုင်ပါလေရာဂဒေါသမောဟကိုအကြောင်းပြုပြီးတော့တတ္တဝါတွေဟာဒုသရိုက်မှုတွေဖြင့်မိုက်မဲပြီးတော့ဒုသရိုက်မိတွေဆက်ပြီးတော့တောက်တာမရှိဘူးလားရှိတယ်။ကမ္ဘာလောကကြီးဘာကြောင့်ပူလောင်နေသလဲ။ဘာကြောင့်အန္တရာယ်နဲ့ရောပြွန်ပြီးတော့စိုးရိမ်တွေအနေထားမှာရှိနေသလဲဆိုရင်အဲ့ဒီဒုသရိုက်မိတွေတောက်နေလို့ကမ္ဘာလောကကြီးဟာမငြိမ်းချမ်းလာပေါ့။အဲ့ဒီဒုသရိုက်မိရဲ့အခြေခံဟာဘာဖြစ်နေတော့ရာဂဒေါသမောဟမီးဆိုတဲ့မီးသုံးပါးဟာဒုသရိုက်မီးရဲ့အခြေခံဖြစ်မနေဘူးလားဖြစ်နေတယ်နော်ရာဂဒေါသမောဟမီးတွေတောက်ပများလာရင်ဒုသရိုက်မီးတောက်เสียအကြောင်းမရှိဘူးလားရှိတယ်အဲ့ဒါလို့ဒုသရိုက်မီးတွေတောက်လာပြီဆိုလို့ရှိရင်အပေလေးပါးမီးဆိုတာဆက်ပြီးတော့တောက်တယ်အဲ့ဒါကတော့မီးထဲမှာအပြင်းဆုံးအဝိဇ္ဇီမီးပေါ့နော်ဒီထိသူကဆက်ပြီးတော့စွဲညှိသွားတာလောင်ကျွမ်းသွားတာဒါကိုမြတ်စွာဘုရားကရည်ရွယ်ပြီးတော့နော်ပါဆက်ပြီးတော့ဟောတယ်လဲဆိုတော့ဒီရာဂဒေါသမောဟမီးတောက်တွေကိုအကြောင်းပြုပြီးတော့ငရဲမီးဆိုတာတောက်ရတယ်တိလိစ္ဆန်မီးဆိုတာတောက်ရတယ်အပေလေးပါးမီးဆိုတာတောက်ရတယ်မီးတွေကူးသွားပုံကိုပေးတဲ့ပေါင်းတော်ကောင်းတို့နားလည်ကြတယ်နော်အေးရာဂဒေါသမောဟမီးကိုအကြောင်းပြုပြီးတော့ဒုသရိုက်မီးတောက်တယ်ဒုသရိုက်မီးကိုအကြောင်းပြုပြီးတော့အပေလေးပါးမီးတွေတောက်ကြတယ်ဒါနဲ့အဲ့လောက်ဆိုတဲ့ဒီမီးသုံးပါးကိုဘယ်ပုံစံဘယ်နည်းလမ်းဖြင့်ငြိမ့်သက်ကြမလဲဆိုတာလေးအဲ့ဒါဒီဒေသနာမှာပဲမြတ်စွာဘုရားကအနှစ်ချုပ်ကလေးပြောထားရေစရတ္တိန်တိဝါယုတ်တာသမ္မာသမ္ဗုဒ္ဓသာသနိတေနိဗ္ဗာဘိတေရာဂေကိဋ္ဌံအတုဝတင်ညိနောဒောသကိပါဏမေတ္တာယနိဗ္ဗာဘိတိနရုဒ္ဓမမောဟကိပါဏပညာယယာယံနိဗ္ဗေဒဂာမိနိအဓိပ္ပာယ်ကဘာပြောလဲဆိုတော့ဟောဒီဘုရားမြတ်စွာသာသနာရဲ့အတွင်းမှာငါသည်ဒီမိသုံးပါးကိုငြိမ့်သက်ဖို့ကြိုးစားမယ်ဆိုပြီးတော့လုံလဝရိယနဲ့အထုတ်နေတဲ့ပုဂ္ဂိုလ်တွေဟာတဲ့တေနိဗ္ဗာပင်တိရာဂကိနိစ္ဆာအတုပတင်ညိနောတဲ့ရာဂဆိုတဲ့မိကိုအတုပဒီဟူသောအတုပဘာဝနာဒီဟူသောရေဖြင့်ငြိမ့်သက်ကြ၏တဲ့ဟောနီလံကလေးစရမယ်နော်ဆွေလန်းခြင်းဆိုတဲ့ရာဂမီးကိုပါရှင်နဲ့ငိမ့်တတ်မယ်အတုပဘာဝနာတည်းဟူသောရေဖြင့်ငိမ့်တတ်ကြအတုပဆိုတာဘေးတပေါင်းတော်ကောင်းတို့အဆိုတာကမရှိတာတုပဆိုတာကတင့်နေတာတင့်တယ်ခြင်းမရှိတဲ့သဘောပေါ့
ူတွေတည်သွားပြီဆိုတော့အတုပါရှူကြပါဆိုပြီးတော့ဖိတ်ကြတာတွေမရှိဘူးလားရှိတယ်เนาะအတုပါရှူကြတယ်ပေါ့တကယ်တမ်းကတော့မသေးခင်မှာပဲလှုပ်ရှားသွားလာပြောဆိုနေတဲ့ဒီခန္ဓာမှားကိုပဲအတုပါကရှူလို့မရဘူးလားရတာပေါ့တည်တဲ့အတုပါရှိတယ်လို့မသေးခင်မှာလည်းပဲအတုပါမရှိဘူးလားရှိတယ်အဲ့တော့အတုပါတရားတွေကတကယ်စင်စစ်တရားဓမ္မတို့ဦးရှင်တို့တာမန်မျက်စိနဲ့တောင်သိနိုင်မြင်နိုင်တဲ့အနေအထားမှာမရှိဘူးလားရှိတာပေါ့တာမန်မျက်စိနဲ့တောင်သိနိုင်တယ်ဒါပေမဲ့ဒါကလည်းပဲတိမြင်နားလဲအောင်ကြိုးစားမှသိတာအမှတ်တမဲ့နေရင်တော့စိတ်ဟာအင်မတန်လှည့်စားတဲ့သဘောရှိတယ်။မျက်စိနဲ့ကြောင်ကြောင်ကြီးမြင်နေရတဲ့ဒီကိစ္စမှာတော့မှနားမလဲပဲရှိတတ်တယ်။ဒါကမှမဟုတ်ဦးရှင်တို့ကုထုသင်ရဲ့စိတ်ဆိုတာကအင်မတန်လှည့်စားတာနော်။ဝိညာမာယူပမာဏစဝိညာဏစိတ်ဟာမျက်လှည့်ဆရာနဲ့အလွန်တူတယ်လို့ပြောထားတာလည်းကြားဖို့တယ်ပေါ့လား။ကြားဖို့တယ်အဲ့တော့ဘလို့လှည့်စားတယ်ဆိုတော့အတုပဆိုတာထင်ရှားပါလျက်နဲ့သူ့ဘတော့ထင်မိအောင်ထင်တာတွေမရှိဘူးလားရှိတယ်ဟောဦးဇင်းတို့ကျမ်းဂန်တွေထဲမှာစိတ်ရဲ့လှည့်စားပုံကလေးကိုပြောထားတာတခုရှိတယ်ဟိုတပင်လုံးရဲနေအောင်ပွင့်နေတဲ့ပေါက်ပင်ကြီးတပင်ရဲ့အောက်မှာနော်တော်ကွေးတကောင်မြေကွေးတကောင်ကအဲ့ဒီပေါက်ပွင့်နေကိုအသားသေးတွေအသားခဲတွေလို့ထင်ပြီးတော့အောက်ကနေထိုင်ပြီးတော့ညှောနေတယ်တဲ့အဲ့ဒါလေးတစ်ချက်ဝေးလိုက်တော့အဲ့ဒီရဲနေတဲ့ပေါက်ပွင့်နေတဲ့ကတပွင့်တလေအောက်ကိုပြုတ်ကြလာ။အဲ့ဒီမှာအသားတုံးတုံးတော့ပြုတ်လာပြီးရှင်ပြီးတော့အတင်းပြေးပြီးတော့ဟတ်တယ်တဲ့အဲ့ဒီခွေးကဟတ်ကြည့်လိုက်တော့မှဟာငါထင်တဲ့အတိုင်းဒါကအသားတုံးမဟုတ်ဖဲကိုဘာမှစားမရတဲ့သုံးမရတဲ့အရာပဲလို့သူသိတယ်။ဒါပေမဲ့ခွေးဆိုတော့စဉ်းစားဉာဏ်ကမရှိတော့။ဩအောက်ကျလာတာတဲ့ကအသုံးမကျတာနဲ့တူရဲ့အပေါ်မှာရှိတာတွေကတော့အသားတွေပဲနဲ့တူရဲ့လို့ဆက်ပြီးတော့အထင်မှားပြီးတော့ညှော်မြင်ညှိုးနေပြန်တာပဲတကယ်ဆိုရင်တော့ဒီအပွင့်ကြလာတဲ့ဒါသုံးမရတဲ့အရာလို့သိမယ်ဆိုရင်အပေါ်ရဟာတွေလည်းဒီတိုင်းနေမှာပဲလို့သိเสียမကောင်းဘူးလားကောင်းတယ်သို့တော်မြေခွေးကတော်ခွေးကအဲ့လိုသိသလားမသိဘူးအဲ့လိုပဲပုထုဇဉ်တတ္တဝါတွေဟာလည်းပဲခန္ဓာကိုယ်ကပြုတ်ကြလာတဲ့အရာတွေကိုသာတယ်ဒါဟာမတင့်တယ်တဲ့အရာတွေညှင်းရှားဖွယ်ရာတွေဆက်ဆုပ်ဖွယ်ရာတွေလို့ထင်ကြတာတဲ့ခန္ဓာကိုယ်ပေါ်မှာတွေ့ကပ်နေတဲ့အချိန်မှာတော့အဲ့ဒါကိုမတင့်တဲ့အရာဆက်ဆုပ်စရာလို့မထင်ရဘူးတဲ့ဟုတ်တယ်ဗျနော်သတွေးတွေဘာတွေထွေးပြီးပြီဆိုရင်လက်နဲ့ဘာနဲ့ထိကျင်သလားစိတ်ထဲမှာဒါယွန်းစရာပဲဆက်ဆုပ်စရာပဲလို့သိတယ်ဒါပေမဲ့ကုပ္ပဇတ်ထဲကသတွေးကိုတော့မြင်ရင်ဖြစ်ရင်မျိုးချနေတာပဲလေယွန်းရကောင်းမှသိသလားတကယ်တမ်းကဒီသတွေးနဲ့အောက်ထွေးလိုက်တဲ့သတွေးဟာအတူတူပဲမဟုတ်လားဘာမှကာလကွာသေးတာကိုထွေးပြီးပြီချင်းကိုမကြည့်ချင်ဘူးအဲ့ဒီဥစ္စာကိုဒါပေမဲ့ပါဇတဲ့ဟာကြတော့ယွံရကောင်းမှမသိဘူးဟုတ်လားအဲ့ဒါလိုပဲခေါင်းကဆံပင်ခေါင်းပေါ်မှာနေတော့တသသာနဲ့လှည့်သားပုံကလေးတွေကိုပြောတာပါထမင်းကွက်တဲ့ဟင်းကွက်တဲ့ရောက်သွားရင်တော့ထမင်းစားတောင်တချို့ပြက်တယ်လို့ဆိုတယ်ဘလို့ဖြစ်သွားတယ်တော့မသိဘူးဟုတ်လားတကယ်ဆိုရင်အောက်ကဟာယွံနေဆိုရင်ဘောဟာလည်းယွံဖို့ကောင်းတာပေါ့နော်ဒါကြောင့်ဒကာရမတို့ဦးဇင်းတို့ရဲ့စိတ်ဟာသိမြင်နားလည်အောင်မကြိုးစားဘူးဆိုရင်တော့အပေါ်ယံလေးဆိုပေမဲ့လို့လည်းပဲခက်ခဲနေတတ်တယ်ဦးစင်ကတော့ဒီခါလေးကြင်ကြံဖမစဉ်းစားကြည့်တယ်။အော်တို့ပုထုဇဉ်တွေရဲ့ညာဟာအလွန်တုံးတာပဲလို့နော်။အင်မတန်ပါးလွာတဲ့အရေးပြားလေးကိုတောင်ဖောက်ပြီးတော့မမြင်နိုင်ဘူးလို့။တကယ်ဆိုရင်အင်မတန်ပါးတဲ့အရေးပြားလေးအောက်မှာမတင့်တယ်တဲ့ရဲနေတဲ့ဆက်ဆုပ်ပွဲကောင်းတဲ့ထိကျင်စရာတို့ကျင်စရာမကောင်းတဲ့အရာရှိတယ်ဆိုတာလူတိုင်းမသိဘူးလား။သိတယ်။ဒါပေမဲ့အရေးပြားလေးနဲ့အုပ်ထားတော့အယောင်မျိုးမျိုးဖြစ်နေတာပေါ့လေ။ဟုတ်လား။အဲ့တော့ဒကာဓမ္မတို့ဦးဇင်းတို့ရဲ့ဉာဏ်ကိုစူးရှရင်လည်းထက်မြက်ခြင်းတယ်ဆိုရင်တော့အ ਨੇ နဲ့အများကတော့လေ့ကျင့်မှဖြစ်လိမ့်မယ်ဟုတ်လားအဲ့ဒါအတုပတင်ညာဆိုတာအဲ့ဒါကိုပြောတာမတင့်လေတာကိုအမှတ်ရတဲ့သဘောငါခန္ဓာကိုယ်မှာဘာမှတင့်တယ်တာမရှိဘူးနော်ဘာမှသိမ့်ထားခြင်းတရားလိုခြင်းတရားမမောစရာဘာမှမရှိဘူးဆိုတာကိုအမှန်တိုင်းသိမြင်နားလည်ကြဖို့မလိုဘူးလားလိုတယ်ဇမေမွေးခြင်းခြေသည်လက်သည်သွားအေးအသားအကျော်အယူအစရှိတဲ့ဖြင့်32ကုဋ္ဌာန္တကို32ပုံညံဖြင့်ခွဲခြမ်းစိတ်ဖြာဝေဖန်ပြီးတော့ပုံကြည့်တတ်ဖို့မလိုဘူးလားအဲ့ဒါဆိုလို့ရှိရင်ယောက်ျားလည်းမတွေ့ရဘူးမိန်းမလည်းမတွေ့ရဘူးငါဆိုတာလည်းမတွေ့ရဘူးယွန်းရှာဆက်ဆုပ်ဖွယ်အစုအဝေးနေတာနဲ့တွေ့ရတယ်ပဲတရားဆိုတာရိုးတော်ရိုးရိုးလေးနော်တခိုင်းပိုင်ပြတကယ်လုတ်ကြည့်မှဒီအလုတ်ရဲ့ကိုယ့်ရဲ့စိတ်ကိုဘလောက်ငြိမ်းချမ်းစေနိုင်တယ်လဲဆိုတာကပေါ်တယ်နော်ဟုတ်ရဲ့လားအေးဒီနေရာမှာမြတ်စွာဘုရားကအဲ့ဒီအတုပတင်ညာမတင့်တယ်တာကိုအမှတ်ရတယ်ဆိုတဲ့အတုပဘာဝနာဖြင့်ယာကဆိုတဲ့ဆွေလက်ညီမီးကိုငြိမ်သက်ကြရမယ်လို့မြတ်စွာဘုရားကဤလံပေးလာ။ဒ
တကယ်တမ်းကယာဂမီးကိုလည်းပဲဒကာဓမ္မတို့ဥရှင်တို့တွေပေါ့အတွက်လို့တော့မရဟိုယာဂမီးကအပေါ်ရန်ကြည့်ရင်တော့တောက်လောင်နေတဲ့အချိန်မှာပူတယ်လို့သိမထင်ရဘူးတချို့ဆိုလို့ရှိရင်ယာဂမီးကိုပူတယ်လို့မထင်တဲ့အပြင်ตาရတယ်ရချမ်းသာတယ်လို့ထင်နေတာတောင်ရှိတယ်ဟုတ်ရဲ့လားနော်ဆွေလန်းချင်းမီးကိုဆွေလန်းနေရတာကိုပဲအရသာတစ်မျိုးဆိုပြီးတော့ဒါနဲ့ကြည်နူးပြီးတော့နေရတာမရှိဘူးလားဆွေလန်းချင်းမီးကဘယ်အချိန်မှသူကအကြီးကြီးကျယ်သူ့ရဲ့အစွမ်းတတ္တိကိုပြလာနိုင်လဲဆိုရင်ကိုဆွေလန်းထားတဲ့အရာပျက်စီးတဲ့အချိန်မှသူကသူ့ရဲ့အစွမ်းတတ္တိကိုအကြီးကျယ်ပြလိမ့်မယ်အဲ့ဒီအချိန်မှဒကာဓမ္မတို့ဘလောက်ပူရတယ်ဆိုတာအင်မတန်ထင်ရှားတယ်ဒါကြောင့်ဆွေလန်းချင်းမီးဆိုတာကိုလည်းပော့တွက်လို့တော့မရဘူးအတုပဘာဝနာဖြင့်ကျိုးစားပြီးတော့ငြိမ့်သက်ကြဖို့မလိုဘူးလားလိုတယ်အဲ့ဒါဆွေလန်းချင်းယာကမီးကိုအတုပဘာဝနာဖြင့်ငြိမ့်သက်ဖို့နောက်ဦးရှင်တို့ဒုတိယဒောသကိံပါဏမေတ္တာယနိဗ္ဗာန်ပင်တိနရုတ်တမဒါကလေးကိုဒီကနေ့ဦးစားပေးပြီးတော့ပြောရင်တာဒောသကိံပါဏမေတ္တာယနိဗ္ဗာန်ပင်တိနရုတ်တမဒောသာဆိုတဲ့မီးကိုမေတ္တာတည်းဟူသောရေဖြင့်ငြိမ့်သက်ဖို့ကြိုးစားရမယ်လို့မြတ်စွာဘုရားကဒုတိယနိလန်းကိုဆက်ပြီးတော့ညွှန်ကြတပိသပေါင်းတရောင်းသူတရားကောင်းစဉ်ပေးထားတာကဘာတဲ့တို့ဒေါသမီးနဲ့မေတ္တာရေလို့တရားကောင်းစဉ်ပေးထားတာနော်အဲ့တော့ဒေါသဆိုတာမီးပါဆိုတာလေးကိုပထမကြေကြေပြန့်ပြန့်နားလည်မယ်ဆိုရင်ဒီဒေါသမီးကိုငြိမ့်သက်ဖို့ကြိုးစားတဲ့နေရာမှာပို့ပြီးတော့စိတ်တည်းတည်းဟာအားဖြစ်လိမ့်မယ်ဟုတ်လားဒေါသရဲ့အပြစ်ကိုမြင်ဖို့မေတ္တာရဲ့အကျိုးကျေးဇူးကိုမြင်ဖို့ဟိုကျန်းကန်နေတဲ့မှာမေတ္တာတရားကိုပွားများဖို့ကြိုးစားတဲ့နေရာမှာမေတ္တာရဲ့အကျိုးဒါကိုသိမြင်နားလည်ဖို့လိုတယ်ဆိုပြီးတော့ညွှန်ကြားထားတာရှိတယ်။ဒေါသမီးကိုငြိမ့်သက်တဲ့နေရာမှာလည်းပဲဒေါသရဲ့အပြစ်တွေကိုတတ်နိုင်တဲ့မြတ်မြင်ဖို့ကြိုးစားရမယ်ဆိုတာကိုလည်းမြတ်စွာဘုရားညွှန်ကြားထားတာရှိတယ်။ဒါကြောင့်ဘေးသက်ပေါင်းသူတော်ကောင်းတို့ဒေါသမီးကိုမေတ္တာရေးဖြင့်ငြိမ့်သက်ဖို့ကြိုးစားတဲ့နေရာမှာကြိုးစားခြင်းစိတ်ပုံမထက်တန်လာအောင်ဒေါသဆိုတဲ့မီးရဲ့တတ္တဝါတွေရဲ့ပုံမှာအင်မတန်ဆိုးနိုင်တဲ့အစွမ်းတတ္တိတွေကိုတတ်နိုင်နေမြားနားလည်ထားကြဖို့ကြာဝနာဝရှိထားကြဖို့တော့လိုမယ်လို့ထင်တယ်။ဟုတ်ရဲ့လား။ဒါကြောင့်ဦးဇင်းတို့အင်ဂုတ္တပါဠိတော်မှာလာရှိတဲ့ကောရဏသုတ်တံဆိုတာကိုအခြေခံပြီးတော့ဒေါသဆိုတာတတ္တဝါတွေကိုဘလောက်နှိပ်စက်နိုင်တယ်လဲ။ဘလောက်အကျိုးမဲ့ဖြင့်ပျက်စီးအောင်ဖျက်ဆီးနိုင်တယ်လဲဆိုတာလေးကိုပြောကြည့်မယ်။ဟုတ်လား။ကောရဏသုတ်တံမှာမြတ်စွာဘုရားကဒေါသတရားဟာဘလောက်ဆိုးရသလဲဒေါသရဲ့အပြစ်တွေဟာဘလောက်များသလဲဆိုတာကိုတစ်ဖက်လှည့်ကလေးနဲ့မြတ်စွာဘုရားဟောထားတယ်။အဲ့ဒီသုတ်တံမှာဒေါသရဲ့အပြစ်ကို9မျိုးလောက်မြတ်စွာဘုရားဟောထားတယ်။သိလား။ဒေါသရဲ့အပြစ်ကိုဘယ်နှမျိုးလောက်ဟောထားတယ်။9မျိုးလောက်ဟောထားတယ်။အဲ့ဒီသုတ်တံကိုဦးဇင်းတို့ညောင်လေးပင်တော်ဝဆိုကြီးကလင်္ကာလေးတစ်ပုဒ်စီပြီးတော့ပြည့်ပြည့်စုံစုံအတူချုပ်ပြီးတော့ပြောထားတယ်။နော်အချက်လက်တွေအကုန်ပါတယ်ဒါပေမဲ့လင်္ကာလေးတစ်ပုဒ်ထဲနဲ့ပြောထားလာအဲ့ဒီလင်္ကာလေးကိုရွတ်ပြီးတော့ဦးဇင်းတို့ရှင်းပြမယ်နော်အယုတ်ဆိုးစီတွေ့စီဆင်းရဲကိုချိုးနေရပြက်ွက်စီစိန်ချွေရမိန်လည်းရဲ့မိတ်ဆက်ပြက်လက်အပေဖြစ်ခွန်နှစ်ရန်သူချိုင်ဒါကလေးမများဘူးသိလားဒီလင်္ကာလေးကတော့ပြီးရင်ဘေးသက်ပေါင်းသူတော်ကောင်းတို့ရသွားကြမယ်လို့ဦးဇင်းကထင်ပါတယ်ဦးဇင်းကထက်ချီတလဲလဲရွတ်ပြီးတော့ပြောမှာနော်ပြီးလို့ရှိရင်အဲ့ဒါအလို့ဆိုကြည့်ရမယ်ဟုတ်လားအယုတ်ဆိုးစီတွေ့စီဆင်းရဲကိုချိုးနေ၍ပြက်ကွဲစီစိန်ချွေရမိန်လည်းရဲ့မိတ်ဆက်ပြက်လက်အပေဖြစ်ခொနှစ်ရန်သူကြိုက်လောကကြီးမှာကိုယ့်ရဲ့ရန်သူတွေကိုယ့်ကိုမုန်းနေတဲ့သူတွေသဘောကျသွားသည်မဲ့အချက်ခொနှစ်ချက်ကိုဒေါသကဖြစ်အောင်လုပ်လိုက်တယ်တဲ့ဒေါသရဲ့အပြစ်ကိုတစ်ဖက်လက်လေးနဲ့ပြောပြတာမြတ်စွာဘုရားကပထမဒေါသရဲ့အပြစ်ကဘာလဲဆိုတော့အယုတ်ဆိုးစီတဲ့ဒေါသဖြစ်လာပြီဆိုလို့ရှိရင်ရုပ်ရည်ပျက်စီးသွားတယ်သိလားပင်ကိုယ်ကကြည်ကောင်းရှုကောင်းတဲ့ရုပ်ရည်ရှိတဲ့ပုဂ္ဂိုလ်ပင်ဖြစ်တော်လဲပဲဒေါသဖြစ်နေတဲ့အခိုက်အတန့်မှာတော့ကြည်ကျင့်စရာမြင်ကျင့်စရာမကောင်းတော့တော်တော်အံ့ဩစရာကောင်းတယ်နော်ဒေါသရဲ့အစွမ်းတတိကဟိုမျက်လုံးပုံတံနှခေါင်းပုံတံမျက်နာပုံတံပါးစပ်ပုံတံနေဘာမှပြောင်းသွားတာမဟုတ်ဒီရုပ်ဒီရုပ်ကြီးနဲ့ပဲဒေါသမဖြစ်တဲ့အချိန်နဲ့ဒေါသဖြစ်တဲ့အချိန်မှာရုပ်ကတော်တော်ကွာခြားမသွားဘူးလားကွာခြားသွားတယ်ဒေါသဖြစ်နေတဲ့အခိုက်အတန့်မှာတော့ပင်ကိုယ်ကချုံမောလှပတဲ့ပုံကိုယ်ပင်ဖြစ်တော်လဲပဲက
chi ma gong shu ma gong phit twa da ga do do te cha le a ra u sin ga sin sa chi de o swan lai de do da be lo ba ma ti ti tan da pyaung le twa da ma hou phe ne yok ga chi lo shu lo ma gong do a ra ve da bang tu ra gong nu ko ye yok yi ha a da lo pyet si twa da go bu zu ma lo chin ja me phit chin ja me ma hou ba ho ye la ee da ba me do da phit la bi so no yok yi ga do pyet twa da a man be ho ye la Hello, go, my daughter, dear young. Jimagon, Shumagon, you eat, you see, daughter, bone, Ludie, go, yes, young Ludiga, dig him, ying him, so you. The boy, Jaja, mommy, Tabula. Hola, go, got a young Ludie, bone, Ludie, with the boy, Jaja, and say, there she was. Do the daughter, bone, Ludie, go, yes, young Ludie, the boy, Jaja, look be like the Lupiola. Hoyala. Tajam Pitama, daughter, ye, pity, palace, or do she here? Yoyi, Piesi, Aum, Piesi, Piete, Swantati, Shire, Epship. No? Dine Amabita Bandra Honu. Toda dea yoyi, go Piesi, Suranga. Pieso Bam, Shine, Akaitama, Yoyi, Piesi, Ramu, Ziva, Piola. Tandaya, Assessor, Bawarim, Bawarima. Suware, Yoyi, go, Bajang, Yandale, Sore, Baima, Leve. Ti, Toda, go, Vemiaswa, Pia Hota. No? Pita Bandra Honu. Lujin tu we me lo, yo yi jin tu ya da la. Adu, bong sa miu miu ne, ho la. Bong sa miu miu ne, no. Adi ma de cho yo yi ha jilu kao ne, de cho yo yi ha jilu ma kao. Ba jang adilu ji ma kao, shu ma kao, yo se en ha suwa ra le su ye. Do da jang suwa ra, de miya swa piya ho ta la. Be da du cha wu de mo la. Ho u jin do su la ga ma wu bien ga do da ma li. Tu ba lu le ga miya swa piya go la mi lu pi ta ra. Be da du cha wu de no. ကိုမြတ်စွာဘုရားလက်ထက်ကတောရိယပုံနာကြီးဆိုတာရှိတယ်။ဒီဇာလန်ကလူတိုင်းလူလူကြားဖို့ပါလေ။နော်။အသက်ရှင်တဲ့နေထိုင်ခြင်းတွင်မှာလည်းပဲမြတ်စွာဘုရားကိုသူကမကြည်ညိုဘူး။နောက်တော့သေပြီးတဲ့နောက်သူသားရဲ့အိမ်မှာပဲခွေးကလေးဖြစ်တယ်။အဲ့ဒါမြတ်စွာဘုရားဆုံးခံကြွလာတော့မြတ်စွာဘုရားကိုဟောင်းတယ်။အဲ့ဒီမှာမြတ်စွာဘုရားကသင်ဟာလူဘဝတုန်းကလည်းပဲငါ့ကိုခေါ်ဓမ္မခေါ်ဓမ္မနဲ့
ကအဲ့ဒါလို့အမိန်ရှိတော့သူ့ဘာလူလည်းကအဲ့ဒီစကားကိုအစီကံနေကနေတဆင့်ကြတော့ယဟန်ဂေါတမစကားကိုပောက်ကရပြောတယ်ငါအဖေတည်လို့မြမဖြစ်နေတာကိုခွေးဖြစ်တယ်ဆိုပြီးတော့ဗဇတ်ထဲတွေ့ကမြလျှောက်ပြောတယ်ဆိုပြီးတော့အဲ့ဒါစိတ်တူပြီးတော့မြတ်စွာဘုရားကိုသွားပြီးတော့မှုတာဝါဒနဲ့ဆွဆွဲတာအဲ့ဒီမှာမြတ်စွာဘုရားကသင်မယုံဘူးဆိုလို့ရှိရင်တဲ့အဲ့ဒီခွေးကလေးကိုနုကနာထမင်းကျွေးပြီးတော့ခွေးလေးအိတ်ချင်မုံဝမ်းဖြစ်နေတဲ့အချိန်မှာကြောကိုပုတ်ပြီးတော့အဲ့ဒီခွေးကလေးကိုအဖေလို့ခေါ်တဲ့ဟုတ်လားခေါ်ပြီးရင်အဖေကျုပ်မသိအောင်မြှုပ်ထားတဲ့ပစ္စည်းဥစ္စာ၅မျိုးရှိတယ်အဲ့ဒါပဲနာမြှုပ်ထားတယ်လေပြပါလို့ပြောရင်အဲ့ဒါအဲ့ဒီခွေးလေးကမြှုပ်ထားတဲ့နေရာတွေကိုလက်နဲ့ရက်ပြီးတော့ပြလိုက်မယ်တဲ့မြတ်စွာဘုရားကအတိအကျလမ်းညွှန်တာနော်အဲ့ဒါလို့ပြောတော့သူ့ဘလူတွေကကောင်းပြီတကယ်လို့ပြောတဲ့အတိုင်းမဟုတ်ရင်မှုသာဝါဒနဲ့အတိအလင်းဆွဆွဲမယ်ဆိုပြီးတော့မြတ်စွာဘုရားခိုင်းတဲ့အတိုင်းသူလုပ်တယ်အဲ့ဒီမှာခွေးလေးကမြုပ်ထားတဲ့ပစ္စည်းတွေကိုမပြဘူးလားပြတယ်အဲ့ဒီတော့မှဩယဟန်ဂေါတမဘဝတစ်ပါးဖြင့်ဖုံးကွယ်ထားတာကိုတောင်သိနိုင်မြင်နိုင်တဲ့ဉာဏ်ရှိတယ်ဆိုပြီးတော့သူကြည်ညိုသွားတယ်ပေါ့အဲ့ဒီမှာဒုတိယအကြိမ်မြတ်စွာဘုရားထံသွားတော့သူပြဿနာတွေကိုတည်ဆောင်ပြီးတော့သွားလာပါအဲ့ဒါကဘာလဲဆိုတော့လူချင်းတူပြီးတော့ရရှိထားတဲ့အကျိုးရလတ်ချင်းမတူကြတာဘာကြောင့်လဲပေါ့တချို့အသက်ရှည်တယ်တချို့အသက်တူတယ်တချို့ယောဂများတယ်တချို့ယောဂနေတယ်တချို့ယုတ်လှတယ်တချို့ယုတ်ကမလှဟုတ်လားအဲ့ဒီမှာမြတ်စွာဘုရားကယုတ်လှခြင်းယုတ်မလှခြင်းရဲ့အကြောင်းကိုဒေါသအာကြီးခြင်းမေတ္တာအာကြီးခြင်းကိုမြတ်စွာဘုရားကဟောထားတာမေတ္တာအာကြီးတဲ့ပုဂ္ဂိုလ်တွေဖြစ်နေရဘဝမှာယုတ်လှမယ်ပေါ့နော်ဒေါသအာကြီးတဲ့ပုဂ္ဂိုလ်တွေဖြစ်နေရဘဝမှာယုတ်ဆိုးမယ်ပေါ့အဲ့တပိတပေါင်းတော်ကောင်းတို့ဒေါသသည်ဖြစ်နေတဲ့အခိုက်တန့်မှားတာနဲ့ရုပ်ရည်ကိုပျက်စီးနေတာမဟုတ်ဘူး။ရောက်ရဘဝရရခန္ဓာမှာရုပ်ရည်ကိုပျက်စီးစေလိမ့်မယ်။ဟုတ်ရဲ့လား။ဒါကြောင့်ဒေါသရဲ့ပထမအဖြစ်ဘာတဲ့တော့အယုတ်ဆိုးစေလို့ဆောင်ဘုကအဲ့လိုပြောထားတယ်နော်။အယုတ်ဆိုးစေတွေးစေဆင်းရဲ။ဟုတ်။ဒုတိယဒေါသရဲ့အဖြစ်ကတော့တွေးစေဆင်းရဲတဲ့ဆင်းရဲရဲ့နေရာလိမ့်မယ်လို့ပြောတာ။ဒေါသဖြစ်နေတဲ့အခိုက်အတန့်မှာစင်နေရဲ့နေရသွားနေရင်လည်းမချမ်းသာဘူးအိတ်နေရင်လည်းမချမ်းသာဘူးထိုင်းနေရင်လည်းမချမ်းသာဘူးစကားပြောနေရင်လည်းမချမ်းသာဘူးထမင်းစားနေရင်လည်းမချမ်းသာဘူးဘာလုပ်နေလို့မှမချမ်းသာ
တော်သားဖြစ်နေတဲ့အချိန်မှာတော့ဆင်းရဲနေတာပဲ။ဒါကြောင့်ဦးဇင်းတို့ကြံကြံနေတဲ့မှာဒေါသကိုအနာယောဂာနဲ့တူတယ်လို့မြတ်စွာဘုရားဟောထား။အနာယောဂာပြင်းစွာနှိပ်စက်နေတယ်ဆိုလို့ရှိရင်ဘလောက်ချမ်းသာတဲ့တတိကြီးပဲဖြစ်ဖြစ်ဘလောက်ပညာတတ်တဲ့ပညာတတ်ကြီးပဲဖြစ်ဖြစ်အနာယောဂာပြင်းထန်စွာနှိပ်စက်နေတဲ့အချိန်မှာချမ်းသာတယ်လို့ပြောလို့ရမလား။မရဘူး။ဟုတ်ရဲ့လား။အဲ့လိုပဲတရားတော်မတို့ဦးဇင်းတို့ရဲ့တန်တာမှာဒေါသဝင်ရောက်လာပြီဆိုရင်ချမ်းသာတယ်လို့ပြောလို့မရဘူး။အဲ့ဒီအချိန်ကတော့တေချာပေါက်ဆင်းရဲနေတာ။ဒါကြောင့်စာထဲကတော့တိတိကျကျပဲ။ဒုက္ခဆင်းရဲရဲ့တေရအိဆက်ရာဤတဲ့။ဆင်းရဲရဲ့အိရာလေးပဲ။အိရာထဲမှာဟိုဘက်နှိမ့်လိုက်ဒီဘက်နှိမ့်လိုက်ကိုယ်မုန်းတဲ့ပုဂ္ဂိုလ်ရဲ့ကိုယ်မကြည်နှက်ချက်တွေကိုတွေးပြီးတော့ကိုယ်မှာဆင်းရဲနေတာ။ကိုယ်မုန်းတဲ့လူကအဲ့ဒီအချိန်မှာနှိမ့်နှက်ချက်ချက်အိပြော်ပေါင်းအိပြော်နေမှာနော်။ကိုယ်သာလျင်ဒေါသတရားတွေကြောင့်အိယာထဲမှာမဖြစ်နေတော့ရှင်းရဲနေတာအဲ့ဒါလို့ဒေါသနှိပ်စက်လို့ကိုရောစီရောရှင်းရဲပင်ပန်းနေတာကိုများကိုယ့်ရဲ့ရန်သူတွေကိုယ့်ကိုမုန်းတဲ့လူတွေကတိခဲ့မယ်မြင်ခဲ့မယ်ဆိုလို့ရှိရင်ဝမ်းသာကြမှာပဲတဲ့ဟုတ်ရဲ့လားကိုကတော့မုန်းတဲ့လူတွေကိုဝမ်းသာနေခြင်းတဲ့စိတ်ပဲရှိပါမလို့သို့တော့ဒေါသကမုန်းတဲ့လူတွေရန်သူတွေဝမ်းသာအောင်လှုပ်လိုက်တယ်လို့ပြောတာနော်ဘယ်နှချက်ရှိသွားပြီတော့နှစ်ချက်ရှိသွားပြီအယုတ်ဆိုသည်တွေ့သည်ဆင်းရဲကိုချိုးနေ၍နံပါတ်3အဖြစ်ကဒေါသဖြစ်လာလို့ရှိရင်ကိုချိုးကြီးနေတတ်တယ်ဒီကဓမ္မတို့ဦးရှင်တို့လောကကြီးမှာအကြီးအကျယ်ဆင်းမပြေတာတွေတွေ့လာပြီဆိုရင်ဟဲကိုချိုးကြီးတော့နေပါပြီလို့ပြောရတာမရှိဘူးလားရှိတယ်ဒီမှာမြတ်စွာဘုရားကဒေါသဖြစ်ပြီဆိုရင်တော့အဲ့ဒါကိုချိုးနေတတ်တယ်တာကိုဦးရှင်တို့မင်းကွန်းစတော်ဘုရားကြီးကလင်္ကာလေးစီထားတယ်ပြညာကိစ္စအဝါဝ၌ကောတာသွမ်းမှုအမျက်ဆိုးကြောင့်ကျိုးရှိကိုပင်ကျိုးမဲ့တင်လျက်ကျိုးပင်ရှိလမရှိမှတ်၍ချွတ်ချော်ပြညာကျိုးမများသည်လုပ်ငန်းကိန်းကံကိစ္စတွေအဝါဝတွေကိုပြုလုပ်ကြတဲ့ဆောင်ရွက်ကြတဲ့နေရာမှာဒေါသဆိုတဲ့အမျက်ကောတာသွမ်းမှုလာပြီဆိုလို့ရှိရင်တဲ့ကျိုးရှိကိုပင်ကျိုးမဲ့တင်လျက်အကျိုးရှိတာတွေကိုအကျိုးမရှိဘူးလို့ထင်တတ်တယ်ကျိုးပင်ရှိလက်မရှိမှတ်၍ချွတ်ချော်ပြညာကျိုးမများသည်အကျိုးရှိတာတွေကိုလည်းအကျိုးမရှိဘူးလို့ထင်တတ်တယ်အကျိုးမရှိတာတွေကိုလည်းအကျိုးရှိတယ်လို့ထင်တတ်တယ်အဲ့ဒါလို့ဉာဏ်အမြင်တွေမှောင်မှားပြီးတော့လုံမိလို့ရလို့ပြုံးပြီးပြောရတယ်ပြောပြီးတော့အကျိုးကြီးကောင်းကောင်းနေတတ်တယ်ဟုတ်ရဲ့လားဒါကြောင့်ပိဋကတ်ပေါင်းတော်ဟောင်းတို့ဒေါသဖြစ်လာပြီဆိုလို့ရှိရင်ဉာဏ်တွေကတုံးသွားတာအမြင်တွေကဖောက်ပြန်သွားတာအဲ့ဒီအချိန်မှာလုံမိလို့ရပြုံးပြီးပြောရသွေယူသွေတတ်နဲ့လှုပ်ပြောပြီးတော့ပြီးတော့မှသာလျှင်ဒုက္ခအကြီးကြီးဖြစ်ကြတာဟုတ်ရဲ့လားဒါကြောင့်ပိဋကတ်ပေါင်းသူတော်ကောင်းတို့ဒေါသတွေတတ္တဝါတွေကိုအကျိုးမဲ့ဖြစ်နေဖြစ်စီနိုင်တယ်အကျိုးနည်းစီတတ်တယ်ဒီသုတ္တန်ရဲ့နောက်နာလေးမှာပြောထားတာလေအလွန်သဘောကျတဲ့ဥစဉ်ကဒေါသတရားဟာဒေါသဖြစ်လာပြီဆိုလို့ရှိရင်အင်မတန်ခက်ခဲတဲ့ကိစ္စတွေဟာအလွန်လွယ်ကူသလိုဖြစ်သွားတယ်တိလာဘာပြောတာတော့ဆိုတော့ဒေါသမဖြစ်တဲ့အချိန်မှာမလုံရဲတဲ့အမှုကိုဒေါသဖြစ်တဲ့အချိန်မှာလွယ်လွယ်လေးလုပ်ရဲတယ်ဒါပြောတာနော်ဒေါသမဖြစ်တဲ့အချိန်မှာမပြောရဲတဲ့ခက်ခက်ခဲခဲပြောရမယ့်ကိစ္စဒေါသဖြစ်နေတဲ့အချိန်မှာလွယ်လွယ်ကူကူပြောရဲတယ်ပြီးမှသာလေအခိတထောဝတပ္ပတိမီးလောင်ခံရတဲ့လူလိုပူလောင်ကြတာတဲ့နော်ဒီကဓမ္မတို့ဦးရှင်တို့ပုထုရှင်တွေမှာအဲ့ဒီတိုင်းမသွားဘူးလားသွားတယ်နော်ဒေါသဖြစ်လာပြီဆိုလို့ရှိရင်ငါကတော့ပြောလိုက်ရမှကျင့်တတ်ငါလှုပ်လိုက်ရမှကျင့်တတ်မယ်ဆိုပြီးတော့အင်မတန်ခက်ခဲတဲ့ကိစ္စတွေကိုလွယ်လွယ်ကူကူပြောဆိုလုပ်ကင်ပြီးတော့ပြီးမှသာမျက်ရည်နဲ့မျက်ခွဲဖြစ်ကြတာနော်ဟုတ်ရဲ့လားဒါကြောင့်ပိဋကတ်ပေါင်းသူတော်ကောင်းတို့ဒေါသဖြစ်လာပြီဆိုလို့ရှိရင်ဉာဏ်မြင်နေမှောင်မှလုံမိလို့ရလို့ပြုံးပြီးပြောရပြောပြီးတော့အကျိုးကြီးကောင်းကောင်းနေတတ်တယ်တဲ့အဲ့ဒါလို့ဒေါသကြောင့်ကိုယ်မှာအကျိုးနေတာကိုမျက်မုန်းတဲ့လူတွေကမြင်မယ်သိမယ်ဆိုရင်ဘာဖြစ်ကြမလို့ဝမ်းသာကြလိမ့်မယ်တဲ့ဒါပြောတာဘယ်နှချက်ရှိပြီလို့သုံးချက်ရှိသွားပြီနော်အယုတ်ဆိုးစီတွေ့စီဆင်းရဲကိုချိုးနေ၍ပြက်ကွဲစီစီဟုတ်စီးစိမ်ဥစ္စာတွေပျက်စီးသွားတဲ့တည်းတဲ့ဒေါသအာကြီးလို့ရှိရင်နော်ဒေါသတစ်ချက်ထွက်ပြီးတော့ပြုံမိမှပြုံမိမှဖြစ်ပြီးတော့တချို့ယုံကကနာရောက်အမှုတွေပါတွေဖြစ်ပြီးတော့စီးစိမ်ဥစ္စာတွေအလုံးနဲ့အရင်နဲ့ပျက်စီးဆုံးဆုံးသွားတာတွေမရှိဘူးလားရှိတယ်နော်ဒေါသအာကြီးလို့အပြုံမှအပြုံမှတစ်ချက်ကြောင့်တချို့စီးသိမ်ပြတ်သွားတဲ့လူတွေရှိတယ်။တချို့ဘဝပါပြတ်သွားတဲ့လူတွေတောင်ရှိတယ်။ဟုတ်ရဲ့လား။
ဘုဒ္ဓလောကဥစဉ်တို့အင်းစိန်ထောင်ထဲမှာသွားပြီးတော့တရားဟောဖြစ်တယ်အဲ့ဒီထဲမှာထောင်သားတွေအကျဉ်းသားတွေရှစ်ထောင်ကျော်လောက်ရှိတယ်အသက်80ကျော်တွေတောင်ပါတယ်အဲ့ဒါဥစဉ်တစ်ချက်စဉ်းစားမိတာဒီလူတွေကအများစုကတော့ဒေါသခိုင်းတာကိုလုံမိလို့ဒေါသခိုင်းတာကိုပြောမိလို့ဒီတွေကိုရောက်လာကြတာနဲ့တူတယ်လို့ဥစဉ်ကစဉ်းစားမိတယ်ဘိတ္တတို့ထောက်ခံလာမသိဘူးစဉ်းစားကြည့်နော် ဒေါသရဲ့လက်ချက်ကြောင့်များသောအားဖြင့်အဲ့ဒါလိုဘဝတွေပြက်ကြစီးတိမ်တွေပြက်ကြဟုတ်ရလားဟိုးဦးဇင်းတို့ဒေါသဖြစ်လာပြီဆိုလို့ရှိရင်ခက်ခက်ခဲခဲကိစ္စတွေဟာလွယ်လွယ်ကူကူဖြစ်ပြီးတော့စီးတိမ်ပြက်သွားတာတွေဘဝပြက်သွားတာတွေကိုပြောမယ်ဆိုရင်ပြောတယ်ရတယ်အများကြီးရှိတာပေါ့မာဇီဆိုတော့ဘုရားကြီးဟောထားတာလေးတခုအမှတ်ရတယ်လွန်ခဲ့တဲ့1961ကပသိဉ္စီမြို့နယ်ထဲမှာဒဟာတော်ဆိုတဲ
တယ်မကြီးတဲ့မကြီးတဲ့အဲ့ဒါဓမ္မကြီးဆုံးသွားတော့ဒီသမီးလေးနှစ်ယောက်ကိုပြုစုကြွေးမွေးပြီးတော့နေတာပေါ့လေအဲ့ဒါသမီးအကြီးကအသက်20ကျော်အငယ်မလေးကအသက်ကွာတယ်12ကျော်12နှစ်ပဲရှိသေးတယ်အဲ့ဒါဆေးလိပ်လိပ်ပြီးတော့သူတို့ကအသက်မွေးဝမ်းကြောင်းမှုပြုရတယ်အဲ့ဒါတနေ့တော့ညီမနှစ်ယောက်အိမ်အောက်မှာထိုင်ပြီးတော့ဆေးလိပ်လိပ်နေရင်းနေအမဖြစ်တဲ့လူကညီမကိုခေါ်တယ်ဘယ်ခေါ်တာလဲဆိုတော့ရွာဦးเจ้าမှာအငိမ်ပွဲရှိတယ်သွားကြည့်ရအောင်လို့ခေါ်တာအဲ့တော့ညီမဖြစ်တဲ့လူကမလိုက်ချင်အဲ့တော့မဖြစ်တဲ့လူကခေါ်တာမလိုက်ရကောင်းလားဆိုပြီးတော့ဆင်းအဲ့ဒီမှာညီမကလည်းသူ့ကိုဆဲတာဆိုတော့ပြန်ဆဲတာပေါ့အဲ့ဒီမှာအမကကိုယ့်ကိုဆင်းရကောင်းလားဆိုပြီးတော့စိတ်တူပြီးတော့စိတ်လေးလေးရင်းဆိုတော့ဘန်းထဲမှာကကက်ကြီးကလည်းရှိနေတာကိုအဲ့ဒါကက်ကြီးနဲ့ဒီညီမလေးကိုပြစ်ထင်လိုက်အဲ့ဒါကန်ဆိုးရင်တော့ဝဲဘက်ရင်အောင်မို့ကိုကကြီးကသွားဆိုင်အဲ့ဒီကျမဟာငါဘာတွေလုံးမိပါလဲတခါလေသူယူတန်ယူနဲ့သွားပြီးတော့ညီမလေးကိုဖွေတယ်အဲ့ဒါညီမလေးဟာသူ့လက်ထဲမှာပဲသွေးတွေစီးကြပြီးတော့ပွေချင်းပြီးတေးရှာတယ်နော်အဲ့ဒါဒီညီမလေးရဲ့အလောင်းကိုပိုက်ပြီးတော့သူကိုယ်တိုင်ပဲအဖမ်းခံပါလေအဲ့ဒီအမကအဲ့ဒါစဉ်းစားကြည့်သူ့မှာထောင်နေလဲကြာရတယ်ဖေကြီးမှလည်းပဲသမီးလေးနှစ်ယောက်ရှိတာတယောက်ကဆုံးနေတယောက်ကထောင်ထဲမှာနေရဒီအမဟာလွတ်လာပြီဆိုရင်လည်းပဲစိတ်ချမ်းသာမှုရဖို့ဆိုတာမလွယ်ငါအင်မတန်ချစ်တဲ့ညီမလေးဟာငါလက်ချက်နဲ့တည်ဆုံးရှာတယ်ဆိုတဲ့နောင်တတရားနဲ့ပူပူလောင်လောင်အချိန်ကုန်ရဖို့များတယ်အဲ့တော့တည်ငှဖြစ်ပေါ်လာတဲ့ဒေါသတရားကိုမထိန်ချုပ်လိုက်နိုင်တာနဲ့အကြီးအကျယ်ဘဝကိုဖျက်ဆီးသွားတာဒါကြောင့်ဒေါသအားကြီးတဲ့ပုဂ္ဂိုလ်တွေသတိထားเสียရရှိတာကတချက်မှားလိုက်ရင်တချို့အမားတွေကပြင်လို့မရတာတွေရှိတယ်။မပြင်လို့ရတဲ့အမားဆိုရင်ကိစ္စမရှိဘူး။ပြင်လို့မရတဲ့အမားမျိုးပြင်ဖို့တိတ်ခတ်တဲ့အမားမျိုးဆိုရင်အများကြီးနစ်နာသားတဲ့အကြောင်းမရှိဘူးလား။ရှိတယ်။ဒါကြောင့်မြတ်စွာဘုရားကဒေါသအားကြီးလို့ရှိရင်ကာယကံဝစီကံတွေချွတ်ချော်မှားရွံ့ပြီးတော့စီးစင်ဥစ္စာတွေပျက်စီးတဲ့တည်း။တနည်းအားဖြင့်ဘေးသာပေါင်းသူတော်ကလို့ချစ်ထွန်ပြီးတော့နားလည်ရမှာကစီးစင်နေမကဘူးဘဝပါပြတ်သွားနိုင်တယ်ဆိုတာကိုနားလည်ကြဖို့မလိုဘူးလား။တို့ရေဟိုဦးဇင်းတို့ကမလူမျိုးနယ်တဲကိုတရားပွဲတစ်ခါသွားဟောဘူးတယ်လွန်ခဲ့တဲ့3-4နှစ်လောက်ကအဲ့မှာတရင်တစ်ခုကြားရွာတရွာလူနှစ်ယောက်ကမျက်နှာချင်းဆိုင်ပြီးတော့ဆိုင်ကယ်စီးလာရင်းနဲ့နည်းနည်းလေးပွတ်မိသွားတာပေါ့အဲနှစ်ယောက်လုံးကလည်းမူးနေတာလည်းပါပါပေါ့အဲ့လိုထိမိသွားတော့နှစ်ယောက်လုံးဆိုင်ကယ်ရက်ပြီးတော့မင်းကဘယ်လောက်တတ္တိရှိလဲမင်းကဘယ်လောက်တတ္တိရှိလဲတတိရှိရင်မင်းတိုက်ရဲလားအမေတိုက်ရဲတယ်ပေါ့သိလားဆိုင်ကယ်ချင်းရှင်တိုက်မှာနော်အဲ့ဒါစိန်ခေါ်ပြီးတော့အဲ့ဒီနားနဲ့ဆိုင်ကယ်တွေကိုနောက်အသီးသီးဆုပ်ပြီးတော့အရှင်ကိုအပြင်းဆုံးတင်ပြီးတော့နှစ်ယောက်ရင်ဆိုင်ပြီးတော့တိုက်တာနှစ်ယောက်လုံးပွဲချင်းပြီးသေးတယ်သိလားနောက်တခါကြီးဒီမှာညာအဲ့လောက်ယူတယ်မိုက်တယ်ဆိုတာပင်ကိုကတော့မယူဘူးအဲ့ဒါဒေါသဝင်လာလို့ယူသွားတာဟုတ်ရဲ့လားဒေါသဖြစ်လာရင်လူရဲ့ညံဟာမဖြစ်သွားတော့အမောင်ဖုံးသွားတာဒါကြောင့်ဦးရှင်တို့ဣတိယုပါဠိတော်မှာပဲဒုထောအဋ္ဌနာသနာတိဒုထောဓမ္မနပတတိတရာအန္တဓမ္မဟောတိယံဒောသောဟရတိနရံဆိုပြီးတော့ဂါထာလေးတခုဟောထားတာရှိတယ်။ဒောသလွန်မိုးလာပြီဆိုလို့ရှိရင်အကျိုးအကြောင်းအဆိုးကောင်းဘာမှမသိတော့နော်ဒောသလွန်မိုးလာပြီဆိုလို့ရှိရင်အဲ့ဒီအခိုက်တန်အဲ့ဒီတရင်ကမှာအဲ့ဒီပုဂ္ဂိုလ်အတွက်အမိုက်အမှောင်ကြီးလို့ဖြစ်သွားတယ်တဲ့ဟုတ်လားဒါကြောင့်ပြေသက်ပေါင်းသူတော်ကောင်းတို့ဒောသဖြင့်မိုက်မှောင်မှုမရှိအောင်ကြိုးစားရဖို့မလိုဘူးလားလို့လေအဲ့ဒါမြတ်စွာဘုရားကဒီဒေသနာမှာဒေါသအာကြီးလို့ရှိရင်စီးစိမ်တွေပျက်စီးသွားတဲ့တည်းအဲ့ဒါကိုမြန်မုန်းတဲ့လူတွေရန်သူတွေကသိခဲ့မယ်မြင်ခဲ့မယ်ဆိုလို့ရှိရင်ဝ
Vá tà chá mà vi. Ngà mô nè lù tó tà chá. Yá sì nì rì sù tà gù tì yé. Vá tà mà bò. Nó gù gà rò mô nè lù rì gù vá tà tì chì nè sì. Bè sì vá mà rò. Tù tò tò tà mì sì lạ lì sù yé. Mô nè tù rì vá tà áo. Tò tà gà. Lù bì lạy tà sù rè tì tì. Vì chì nò tì gò rà nà tù tàng gù phà chì rò. Ô nhá sù áp yá gà. Tò tà gù sì nà áo gù hò tà tà lá lù tòng sì thê mà khăn tà yá lì. Nó đề gà rà mà rù ưu chì Lekhaan tính bày thả rè đô thả đề hà Ất lù nịch sàn nành rè sì rè sù lạ gù Nà lè thả chà vù mù lù lạ lù rè Ất bà nè chè sì thua vì rò Ấy yô sù zì tùy zì xin yè Kù chù nè yù bia kwe sì zì Đi yào thua vì nò Bia kwe sì zì chùy yàng mình lì yè Ngà gùm yàng ịp chì Chùy yàng mình lì yè sù lạ Chùy yàng sù lạ yết nà sù rè Bà lì zì gà gù tù gà bà mà mù bì thả lạ Nó yết ta sù ra gà, chùy yàn lù lè tì bè yà rè, chò sò, gòn tà tè, nàm mè chì chè, thà gù yết ta bò, hò lạ. Tò ta á chì rè bò gù mià, è rì nàm mè gòn lì, è rì gòn tà tè, è rì tì khà lì, hò lạ. È rì chùy yàn lì, chò sò lì, gòn lù bè sì tò rè tì. Nó, bì tà bàng tù rà bàng tù, xì mà nè gòn lì tù kù yà bù, nàm mè gòn lì tù kù yà bù sù ra, mè lù yà bù. Nó Chính yu bí rô đô chú giá mạ Khôn sù ra nâm mê sù ra lì chá là hô lạ Ê đi khá khá dì dì sâu thay ra Cô yê khôn tình lì cô yê nâm mê gong lì hà Đô ta tì chết thua lạy tà nè Ê ra bố ngân em tiêu chá toàn nè Đô ta mà á lâu xoan nè nó Đi gái yu mạnh mẹ hô lạ Đà chàng đô ta mạng xích là lùi xì Cô yê khôn nè tì khá lì chá bí rô Xê ra quá chú nè phít tê tê sù ra bó Ná lê bí rô lê bê Đô ta tì ya nê vã ổng chú ta Thà chàng đô ta yê ngā gu miyāng biết tì Gōng tì khā jā sien tòa tè tì Nó nà mè rì biết tòa tè tì Thà gu biểu lạ Ất lù gu mā đô ta chàng gu nì biết bì rò nà mè rì biết bì rò Sẽ tì quê rè sù thà gu miyā Gu yên mô nè lù rì gà tì gà mè miyeng mè sù yên Thà bò chà chà mā bì Thô yên lạ Ấy yô sù zì tùy zì xin yê Gu chù nè yù bia quê sì zì chùy yà mình lè yê Mấy xe bia lì ạ bè bia khó nè giàn tù chạy Nàm á cháu ạ bia gà mấy xe bia lì Mấy xùi lì bia xì tòa tà tì Mấy xùi lì gà gù gù khoa tòa tà tì Sù là gù bió là Gù gà thích nè xì xì tù thích nè xì xì tù Tì khả nà gà bà mà mè xì Nó Ất lù đô tà tì à nè Khách thang chán thang bì rò nì mè xù yè Chà yên gù bì mà xì lì mấy gòng xùi gòng nè Gù thang gù mà khả nè Cô mà ta này ở thí chàng Nó đi dọc thêm sinh thị dịp Nó đã chẳng biết ta bao giờ không được Đó là đi ăn thì mấy suy bố bia suy dịp đấy Đó là ai chỉ đẹp bố cụ đi mấy con suy gọc mà xí đẹp bố Xí đẹp yên lấy chà chà mà đi đẹp bố Thầy chào ưu dân đồ nì đi mà bió thả đẹp sẽ gà đi tục hóa mà nhạc này Mít đà đi ăn gà đó Ý chàng nông đồ lá nè tù đế đẹp mà ta lê tạ ta lê tạ Chí chên nè miên chên nè bố Đó là gà đó nì nè tù đế No? Đó ta gà đó nì mì nì nè tù đế Bù lòng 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 lò Mà chì nài mù, mà miên nài mù, mà chì chì mù, mà miên chì mù Hô yà là Đà chàng cố gắng thích nè xì xì tù, thích nè xì xì tù Đó ta yà ta gòm xì nè bè xù lù xì Cô yà gào nè mì xùy đi gà Cô gò khoa tò rà mù, mà xì bì bù lạ Xì lì bè Hô yà là Đà chàng ưu yên đồ nàm bà chào ập chì gà Mì xùy đi cô gò khoa tò rà đi Đà gò biểu là no? Ấy là lưu cô mà đô ta đi ra dòng bí con suy con kiến qua bí rộ Ấy thí chàng đi con chơi phí nê ra gồm nha Cô mô nê lưu đi gà tí kê mẹ miếng em về sổ yên Hoàn tà chá lịch bê tà vô chá chá lịch bê Hồi yên á Bên chê xì tòa bí rộ Cháu chê xì tòa bí Ấy yô sô zì tùy zì xin yê Cô chú nê yu bia quê xì xin chùy yà mình lê yê Mấy xe bia lì ạ bê bia quê nê giàn tù chá Nama khunne abjikaro Dota ajira pokuri Teloshi abelibo ho yaudete No Abelibo ho yaudete Sura dota ye abjikaro Senadhi hawe No Dekaramaru ujendo Dota deya ajira abel yaudete Sura sakali ne patabiro Lili ne ne pyojena kushire No Lili ne ne bhaabyojena sura Pawa sura Signe tanda lupshita Hola Đó ta sổ đá gà bù lòng nè tà bò sổ rò Bù lòng tò sì tì bù lòng tò bò gò vè phản tì mạ vè No Đó bà sổ đè sà lòng mù tì tè sì gà rò Sà lòng mù tì nì à đè bò gò phản tì lì vè
နော်မောဟဆိုတဲ့တွေးပြီးမိုက်မဲတဲ့စိတ်ကတော့ဘာမှမသိတဲ့အသိဉာဏ်မရှိတဲ့တိရိစ္ဆာန်ဘုံဘဝကိုဖန်တီးလိုက်မယ်အဲ့တော့ဘဝဆိုတာကိုယ်စိတ်နဲ့တန်တလို့ဖြစ်တာဆိုတာအဲ့ဒါကိုပြောတာဟုတ်ရဲ့လားပူလောင်သောစိတ်ဒီပူလောင်သောဘဝကိုပူလိုက်မယ်ဆာလောင်မှုသိသောစိတ်ဒီဆာလောင်မှုသိနေရတဲ့ဘဝကိုဖြစ်စေလိုက်မယ်မိုက်မဲတွေးဝေသောစိတ်ဒီမိုက်မဲတွေးဝေနေတဲ့ဘဝကိုဖြစ်စေလိုက်မယ်ဒါကြောင့်ဦးရှင်တို့မေဇိမနိကေဝိတ္တသုတ်တံဆိုတာလေးရှိတယ်မြတ်စွာဘုရားကအဲ့ဒီသုတ်တံမှာတတဝါတွေဟာစိတ်နဲ့တန်တဲ့ဘဝတွေကိုသာရတတ်တယ်ဆိုတာလေးကိုဥပမာနဲ့ပြောထားတယ်ကြီးတွေညော်တွေနဲ့ညစ်ပတ်ပေးရင်းနေတဲ့အဝတ်ဟောင်းပေါ်ကိုတဲ့ပကြီးဆေးဟာသူ့ကြိုက်တဲ့ဆေးရောင်မချေနိုင်ဘူးတဲ့နော်ကြီးတွေညော်တွေနဲ့ညစ်ပတ်ပေးရင်းနေတဲ့အဝတ်ပေါ်ကိုပကြီးဆေးဟာသူ့ကြိုက်တဲ့ဆေးရောင်ချေလို့မရအဝါရောင်တင်လိုက်လို့လည်းပဲအဝါရောင်ထွက်လာမှာမဟုတ်အောက်ကညဉ့်ညင်းတင်နေရောပြီးတော့နာမည်ဖော်ပြလို့မရတဲ့အရောင်တွေပဲထွက်လာဟုတ်လားအပြာရောင်ချေလိုက်လို့လည်းအပြာရောင်ထွက်မှာမဟုတ်ဘူးအနီရောင်ချေလို့လည်းပဲအနီရောင်ထွက်မှာမဟုတ်ဘူးဘာဖြစ်လို့လဲဆိုအောက်ခံအဝေးကြီးကဘာဖြစ်နေတာလို့ညစ်နေတာကိုဟုတ်လဲအဲ့ဒါလိုပဲညစ်နွမ်းသောစိတ်ဖြင့်တန်ရှင်းစင်ကြယ်ကောင်းမြတ်သောဘဝကိုမရနိုင်ဘူးတဲ့မြတ်စွာဘုရားကဘာဖြစ်လို့လဲဆိုတော့စိတ်ကိုကညစ်နေတဲ့အတွက်ကြောင့်ညစ်နေတဲ့ဘဝတွေကိုပဲຢ່າလိုက်ပဲကြောက်เสียရမကောင်းဘူးလားဟုတ်တယ်နော်အဲ့ဒါလိုပဲတန်ရှင်းဖြူရှင်တဲ့အဝတ်ပေါ်ကိုပကြီးဆရာဟာကိုကြိုက်တဲ့ဆေးရောင်ချေလို့ရတယ်တဲ့ဝယ်ကလေးကဖြူရှင်တောက်ပါပြီးတော့ခြေညောက်ကင်းနေတယ်ဆိုရင်အဝါရောင်ချေလိုက်ရင်လည်းအဝါရောင်ထက်တွေးအနီရောင်ချေလိုက်ရင်လည်းအနီရောင်ထက်တွေးအဲ့ဒါလိုပဲတန်ရှင်းဖြူရှင်တဲ့စိတ်ဖြင့်ကိုလိုချင်တဲ့ကောင်းမြတ်တဲ့တန်ရှင်းဖြူရှင်တဲ့ဘဝတွေကိုရနိုင်ပါတယ်တဲ့ဟုတ်ရဲ့လားအဲ့တော့ဘဝဆိုတာကိုကြိုက်တယ်လို့ဖန်တီးလို့ရတာမဟုတ်။နော်အနတ္တလောကကြီးအကြောင်းအကျိုးလောကကြီးဖြစ်เสียအကြောင်းရှိတဲ့အတိုင်းဖြစ်ကြတာ။အဲ့ဒီမှာဖြစ်เสียအကြောင်းဆိုတဲ့နေရာမှာစိတ်ဟာလွန်အားကြီးတဲ့အကြောင်းထောက်ပံ့လို့ပြောလို့မရဘူးလား။ရတယ်။အဲ့တော့ဦးဇင်းတို့ဒီသေသနာမှာမြတ်စွာဘုရားကအင်မတန်ပူလောင်တဲ့ဒေါသစိတ်တွေကဘဝမှာအဖြစ်များမယ်ဆိုရင်ဒီပုဂ္ဂိုလ်တွေတေလို့ရှိရင်အပယ်ငရဲကိုရောက်တတ်တယ်ကြာတတ်တယ်လို့ပြောထားတာ။ဒီနေရာမှာတစ်ချက်စဉ်းစားရလေပြောချင်တယ်။သေခြင်းတရားဆိုတာကမနေ့တုန်းကပြောခဲ့တယ်နော်အလွန်ခက်ခဲတဲ့ကိစ္စဟုတ်လားအလွန်ခက်ခဲတဲ့ကိစ္စသေခါနီးမှာကြီးကြီးလင်းလင်းအေးအေးချမ်းချမ်းဆိုတဲ့စိတ်ကလေးဖြစ်ဖို့ဆိုတာတော်ယုံတန်ယုံအကြီးအသေးနဲ့ဖြစ်ဖို့မလွယ်ဘူးဟုတ်ရဲ့လားအဲ့တော့ဦးဇင်းကဘာကိုရည်ရွယ်ပြောချင်တာလို့ဆိုတော့ခုတက္ကသိုလ်မှာတော့ဦးဇင်းတို့နေ့တူတူကစိတ်တူနေတဲ့ကိစ္စတွေကိုစဉ်းစားပါနေ့တူတူကစိတ်တူနေတဲ့ကိစ္စဟာဘာမှမပြောပါတော့တဲ့အသေးအမွှားလေးတွေနဲ့ပတ်သက်ပြီးတော့စိတ်ကဒုဒုနေတာအဲ့ဒါကိုသတိထားရမယ်ဘယ်လိုသတိထားရမှာလဲဆိုတော့ဒီအသေးအမွှားလေးတွေနဲ့ပတ်သက်ပြီးတော့ငါဒီစိတ်တူနေတယ်ဆိုရင်ဒီကနေ့မှအလွန်ခက်ခဲတဲ့အလွန်ကြီးကျယ်တဲ့ပြဿနာကြီးနဲ့တွေ့ရင်တေချာပေါ့ငါဒီစိတ်တူပြီးတော့တေရလိမ့်မယ်ပြီးတဲ့ဒီအချက်ညင်းလို့ရမှာလားစဉ်းစားကြည့်နော်ဘဝမှာပုံမှန်တွေ့နေရတဲ့ဘာမှမပြောပါလောက်တဲ့အခက်အခဲလေးတွေကိုတောင်ကိုကစိတ်တူပြီးတော့ဖြည့်ရှင်းနေတယ်ဆိုရင်တကယ်အကြီးကြီးသောအခက်အခဲနဲ့တွေ့ရင်တေချာဖို့စိတ်ကတူတော့မယ်ဟုတ်ရဲ့လားဒါကြောင့်အသေးအမွှားစိတ်တူစရာလေးတွေကိုတွေ့လို့ရှိရင်မတူနဲ့ဒါထက်ခက်ခဲတဲ့ပြဿနာကြီးနဲ့ငါရင်ဆိုင်ရအောင်မှာအဲ့ဒီအချိန်မှာစိတ်မတူအောင်အခုအသေးလေးတွေနဲ့တွေ့တဲ့အခါမှာစိတ်မတူတဲ့အလေးအကျင့်ကိုငါပြုစုပြောထောင်မယ်လို့ဒီလိုစိတ်ကူးထားဖို့မလိုဘူးလားလိုတယ်ခုဒီကဓမ္မတို့ဦးဇင်းတို့တွေကထိကနေရှိရင်စိတ်ကတူထိကနေရှိရင်စိတ်ကတူတိခဏတဲ့အလေးချင်းကအလွန်နေတယ်။နည်းနည်းလေးပြောလိုက်တာနဲ့ကိုပဲအကြီးအကျယ်စိတ်တူတာတွေမရှိဘူးလား။ရှိတယ်။အဲ့ဒါလိုစိတ်တူတဲ့အလေးချင်းကြီးကသာမွေးနေမယ်ဆိုရင်တော့ဒီအလေးချင်းကြီးကဒေဂာနီးထီပါသွားပြီးတော့ဒေဂာနီးမှာပြဿနာကလည်းပူကြီးကျယ်တာကတစ်ပိုင်းအလေးချင်းကြီးပါနေတာကလည်းတစ်ပိုင်းအလေးချင်းကဘလောက်ထိများနေလဲ။ဟင်။ဘလောက်ထိအလေးချင်းများနေတုန်းဆိုရင်ဘလောက်ကျွမ်းကျင်နေသလဲဆိုတာကိုထောက်ရင်သိနိုင်တယ်။တကယ်တမ်းတော့ဦးဇင်းတို့စိတ်တူတဲ့ကိစ္စမှာဘလောက်ကြွန့်ကျင်နေတယ်ထင်လဲ။ကိုယ့်ဟာကိုစိတ်တူလို့တူလိုက်မှန်းတောင်မသိရအောင်ကြွန့်ကျင်တယ်။ဟာငါပဲချင်းစိတ်တူလိုက်ပါလေ။ဟုတ်လား။စိတ်တူတာအလောက်ကြွန့်ကျင်နေတယ်နော်။ကြွန့်ကျင်မှာပေါ့အလေးအကျင့်တွေကများနေ။တရက်ကိုဘယ်နှခါလောက်စိတ်တူတော့။တရက်ကိုအများကြီးတူဟုတ်လား။တစ်လဆိုရင်ဘလောက်ရှိမလို့။တစ်နှစ်ဆိုရင်ဘလောက်ရှိမလို့။နှစ်ပေါင်း40 50နေလာပြီဆိုရင်စိတ်တူတဲ့အလေးအကျင့်တွေကိုငါဘလောက်ကြီးများတောင်လေ့ကျင့်ပြီးသွားပြီတော့စဉ်းစားရမလို့ဘူးလားလို့ရင်အဲ့ဒီစိတ်တူတဲ့အလေးအကျင့်နေရာမှာစိတ်ရှည်တဲ့အလေးအကျင့်တွေအစားထိုးရထိကနေရှိရင်စိတ်တူသီးမခံတဲ့အလေးအကျင့်နေရာမှာ
တိခန္ဓာတဲ့အလေးချင်းလေးစားထိုးရမယ်။ဟောပြောပါစီပြုပါစီဖြစ်ပါစီထားလိုက်ပါတော့လို့အဲ့ဒါလိုမျိုးနော်ပြီးနိုင်တဲ့တကယ်တမ်းကတော့အတွေ့အကြုံတွေဟာပြီးသွားတာကြီးပါပဲ။အဲ့ဒီအရာတွေကပြီးနေတယ်တကယ်သဘာဝတရားကြီးကပြီးနေတယ်ကိုကမပြီးနိုင်။အဲ့ဒါကိုကိုကတိခန္ဓာတဲ့သဘောတရားလက်ကင်ထားပြီးတော့ဒီမွန်မြတ်တဲ့အမျက်ဆုံးအကျင့်လို့ဆိုရတဲ့တိခန္ဓာအလေးအကျင့်ကိုဒကာမတို့ဥရှင်တို့ဆွေမြေအောင်လေ့ကျင့်ကြဖို့မလိုဘူးလားလိုတယ်အဲ့ဒါမှသာလျှင်တကယ့်ဒေဂန်ဒီမှာခက်ခဲတဲ့ပြဿနာနဲ့ကြုံလာတဲ့အခါမှာတိခံပြီးတော့ကြီးကြီးလေးလေးအေးအေးချမ်းချမ်းဖြည့်ရှင်းနိုင်ပါဟုတ်ရဲ့လားအဲ့ဒါရှင်းစဉ်အခါမှာအမြဲတမ်းစိတ်တူနေရင်တော့သေစဉ်အခါမှာလည်းစိတ်တူပြီးတော့သေသွားမှာပဲစိတ်တူပြီးသေရင်တော့စိတ်တူတဲ့ပုဂ္ဂိုလ်ကြီးရောက်တဲ့နေရာရောက်သွားမှာပဲဒါကဥရှင်စဉ်းစားမိတာလေးကိုပြောတာပါဟုတ်ရဲ့လားဒါကြောင့်ဘာမဟုတ်တာလေးတွေနဲ့စိတ်တူတဲ့အခါတိုင်းမှာဒီစကားလေးကိုအမှတ်ရပါဒီကိစ္စလေးကိုတောင်ငါစိတ်တူနေတယ်ဆိုရင်ဒီကနေ့မှငါစိတ်မတူဘူးလွယ်ပါမလားဒါလေးစဉ်းစားနေနေတာဥစဉ်ကဟုတ်လားအတပိတပေါင်းသူတော်ကတော့ဒါလေးကိုတော့လေးလေးနဲ့နဲ့စဉ်းစားနေနေတယ်နော်ဟုတ်ရဲ့လားအေးအတော့မြတ်စွာဘုရားကဒီမှာသတိထားဖို့အတွက်ဒေါသအားကြီးတဲ့ပုဂ္ဂိုလ်တွေဟာဒီကနေ့မှမကောင်းတဲ့စိတ်တွေဖြစ်ပြီးတော့အပေလေးပါးကိုရောက်တတ်တယ်တကယ်လို့မြန်ကိုယ်ကိုမုန်းတဲ့ယန္တူတွေကငါမုန်းတဲ့လူကတော့အပေလေးပါးရောက်သွားပြီဆိုတာကိုတိခဲ့မယ်မြင်ခဲ့မယ်ဆိုရင်သူတို့ကမလုပ်ကြဘူးလို့ဝမ်းသာကြလိမ့်မယ်တဲ့အဲ့ဒါယန္တူတွေမုန်းတဲ့လူတွေဝမ်းသာအောင်လှုပ်လိုက်တာတနည်းအားဖြင့်ခုနှစ်ခုမြောက်အပြစ်ဟုတ်ရဲ့လားအေးအယုံဆိုးစေတွေးစေဆင်းရဲကိုချိုးတဲ့၍ပြက်ကွဲစီစေချွေရံမိန်လည်းရက်မိတ်ဆက်ပြက်လက်အပေဖြစ်ခုနှစ်ယန္တူကြိုက်ပေးတို့ရသွားပြီဟုတ်လားအေးအဲ့ဒါဦးဇင်းတို့ဘာကိုစူးစမ်းပြီးတော့ပြောနေတာလဲဆိုတော့ဒေါသဆိုတဲ့မီးဒီတတ္တဝါတွေကိုဘလောက်လောင်ကျွမ်းနိုင်တယ်လဲဘလောက်အကျိုးမဲ့တွေဖြင့်ပျက်စီးအောင်ဖြစ်စီးနိုင်တယ်လဲဆိုတာလေးကိုဒါတုတ်တန်ဒေသနာတစ်ခုကိုအထောက်အထားပြုပြီးတော့စဉ်းစားကြဖို့တွေးကြဖို့ဒါဥရှင်တို့ပြောလိုက်တာပါဟုတ်လားအေးအဲ့ဒီဒေါသတည်းဟူသောမီးကိုငိမ့်သက်ဖြစ်ကျင်တယ်ဆိုရင်အကောင်းဆုံးကတော့မေတ္တာတည်းဟူသောရေပါတဲ့ဟုတ်ရဲ့လားဒေါသကိံပါဏမေတ္တာယနိဗ္ဗာန်ပင်တိနရုဒ္ဓမာနော်ဒေါသဆိုတဲ့မိကိုမေတ္တာတည်းဟူသောရည်ဖြင့်ငြိမ့်သက်ကြရမယ်ဒီနေရာမှာဥစဉ်တို့စဉ်းစားနေရတခုရှိတယ်ယာကဆိုတဲ့မိကိုအတုပဘာဝနာနဲ့ငြိမ့်သက်ရမယ်လို့အစာတုံးကပြောခဲ့တယ်နော်ခုဒေါသဆိုတဲ့မိကိုမေတ္တာတည်းဟူသောရည်ဖြင့်ငြိမ့်သက်ရမယ်လို့ပြောပြန်တယ်နော်တကယ်တမ်းကတော့ဒီလောဘဒေါသတရားတွေဟာသတိပဋ္ဌာန်ဘာဝနာကိုပွားများမယ်မဂ်ဂင်၈ပါးကိုပွားများမယ်ဆိုရင်တော့အပြည့်အစုံသာချုပ်ငြိမ့်ရမှာပါဟုတ်လားသို့တော်လည်းပဲမြတ်စွာဘုရားကဒီဒေသနာတော်မှာအထူးပြုပြီးတော့ဒါဟောတာလားဟုတ်ရဲ့လားအာတုပဘာဝနာတိယာကမီးကိုငြိမ့်သက်တဲ့နေရာမှာအထူးစွမ်းနေဆိုတဲ့အဓိပ္ပာယ်နော်မေတ္တာဘာဝနာတိဒေါသမီးကိုငြိမ့်သက်တဲ့နေရာမှာအထူးစွမ်းနေဆိုတဲ့အဓိပ္ပာယ်ပေါ့ဒါဥစဉ်တို့နားလေသဘောပေါက်တာလေးကိုပြောပြတာပါဟုတ်လားအဲ့တော့ဘိသက်ပေါင်းသူတော်ကောင်းတို့မေတ္တာတရားကိုကြိုးစားပြီးတော့ပွားများခြင်းဖြင့်ဒေါသမီးကိုငြိမ့်သက်ကြဖို့မလိုဘူးလားလိုတယ်အဲ့တော့ဒီနေရာမှာမေတ္တာတဲ့လူငယ်တွေနားလည်အောင်နည်းနည်းတော့ပြောခြင်းလေမေတ္တာဆိုတာဘာလို့ဆိုတော့များသောအားဖြင့်လူတွေကမေတ္တာဆိုတာကိုချစ်ချင်းလို့အကြံပြန်နားလည်ထားကြတကယ်တမ်းကမေတ္တာကိုချစ်ချင်းလို့ပြောတာဟာသိပြီးတော့မထီရောက်ဘူးလို့ထင်တယ်ရှုပ်ထွေးနေတယ်လို့ထင်တယ်တကယ်တမ်းကမေတ္တာဆိုတာဘာလို့ဆိုရင်မေတ္တာဆိုတာသူတစ်ပါးရဲ့ကောင်းကျိုးချမ်းသာကိုလိုလားတဲ့စိတ်သိလားငါဒီဘေးရန်ကင်းကျင်တယ်အဲ့ဒါလိုပဲတခြားသောတတ္တဝါတွေဟာလည်းဘေးရန်ကင်းကျင်ကြလိမ့်မယ်လို့ကိုယ်နဲ့နှိုင်းစာပြီးတော့တတ္တဝါတွေရဲ့ပုံမှာဘေးရန်ကင်းစီခြင်းတဲ့သဘောနော်ငါဒီကျမ်းမာရေးကောင်းကျင်တယ်ငါဒီနှလုံးစိမ်ဝမ်းညင်းချမ်းကျင်တယ်အဲ့ဒါလိုပဲတခြားသောတတ္တဝါတွေဟာလည်းကျမ်းမာရေးကောင်းကျင်ကြလိမ့်မယ်နှလုံးစိမ်ဝမ်းညင်းချမ်းကျင်ကြလိမ့်မယ်လို့ကိုယ်နဲ့နှိုင်းစာပြီးတော့တခြားသောတတ္တဝါတွေလိုလားတောင့်တကြတယ်ကောင်းကျိုးနဲ့ချမ်းသာရသွားကြပါစေလို့စိတ်ထဲကညှို့ပေးတယ်ဆိုရင်အဲ့ဒါမှခေါ်မလို့မေတ္တာအဲ့တော့ဥစဉ်တို့အလွယ်ဆုံးနဲ့အရှင်းဆုံးအတူဆုံးပြောရရင်တော့တတ္တဝါတွေရဲ့အပေါ်မှာချမ်းသာသေးခြင်းနဲ့စိတ်ဒါမေတ္တာစိတ်လို့နားလည်ရမယ်။ကောင်းစားစေခြင်းလားကောင်းသွားစေခြင်းလားဟုတ်လား။ဒါကြောင့်ပေးတတ်ပေါင်းသူတော်ကောင်းတို့မေတ္တာတရားကျူးစားပြီးတော့ပွားများကြတဲ့နေရာမှာအစကနဦးဟောအလုံးသောတတ္တဝါအနန္တပေးရန်ကင်းကွာကိုစိတ်နှပြကျမ်းဝါချမ်းသာကြပါစေလို့နှုတ်ကတွတ်တွတ်တွတ်နဲ့ရွတ်ဆူနေဖို့လိုတယ်စိတ်ကလေးစိုက်ပြီးတော့စိတ်ကလေးညှို့ပြီးတော့အာယုံပြုတ်ပြီးတော့နော်ရွတ်ဆူနေဖို့လိုတယ်နော်အ
အဲ့လိုစိတ်ဆိုင်ပြီးတော့တကယ်စိတ်ပါလက်ပါယွတ်နေမယ်ဆိုလို့ရှိရင်ဒီမေတ္တာပို့နေတဲ့အလို့ရဲ့ပုံမှာစိတ်တွေဝင်စားပြီးတော့မေတ္တာရဲ့အရှိန်အစော်မေတ္တာရဲ့အစွမ်းတတ္တိကြောင့်ကိုကိုယ်တိုင်ကိုပဲအေးချမ်းနေဆိုတာကိုစတင်ပြီးတော့ခံစားရလိမ့်မယ်ဟုတ်ရဲ့နော်အလုံးသောတတ္တဝါဘေးရန်ကင်းကွာကိုစိတ်နှပြကျမ်းမာချမ်းသာကြပါစေမကောင်းတာတွေဘာမှမဖြစ်ကြပါစေနဲ့ကောင်းတာမှန်သမျှအားလုံးဖြစ်ပါစေဟုတ်လားအဲ့ဒါလိုလှိုက်လှိုက်လှဲလှဲစိတ်ညွတ်ပြီးတော့ရွတ်ဆိုနေခြင်းသည်ဒါပါလုံးနေတာတော့မေတ္တာပွားနေလား။နောက်လိမ္မာကျွမ်းကျင်လာပြီဆိုလို့ရှိရင်နှုတ်ကမြွတ်ပြီးတော့မရွတ်ချင်လည်းရပြီ။အဲ့ဒီကြရင်တော့စိတ်ထဲမှာပဲအဲ့ဒါညွတ်ပြီးတော့ပွားများနေဖို့အဲ့ဒီမေတ္တာစိတ်ကလေးကိုထက်ချီတလဲလဲဖြစ်အောင်ကြိုးစားနေဖို့မလိုဘူးလား။လိုတယ်။အဲ့ဒါလိုမေတ္တာတရားတွေကိုများလာအောင်မေတ္တာစိတ်တွေကိုများလာအောင်ပွားနေခြင်းတည်ပင်တယ်။အဲ့ဒါကိုမေတ္တာပို့တယ်လို့ခေါ်တယ်။မေတ္တာပွားတယ်လို့မခေါ်ဘူးလား။ခေါ်တယ်။အဲ့ဒါလိုပွားများနေခြင်းဒီပင်လေအဲ့ဒါဒေါသတည်းဟူသောမိကိုအဲ့ဒါငြိမ့်သက်နေတာနော်အဲ့ဒါမေတ္တာပွားနေရင်မေတ္တာပွားနေတဲ့အခိုက်မှာဒေါသတည်းမငြိမ့်ဘူးလားငြိမ့်နေမေတ္တာတရားကအလွန်စွမ်းနေဗျပွားနေတဲ့အချိန်မှာတည်းငြိမ့်တာမဟုတ်နောက်ပိုင်းမေတ္တာရင့်ကျက်လာပြီမေတ္တာနည်းနည်းခိုင်မာလာပြီဆိုလို့ရှိရင်မေတ္တာမပွားတဲ့အချိန်မှာလည်းပဲတော်ယုံတန်ယုံစိတ်တူစရာကိစ္စတွေ့တော်လည်းပဲစိတ်မတူပဲရှိတတ်တယ်စိတ်ထဲမှာဒေါသတွေအကြာကြီးမဖြစ်ဖဲနဲ့လည်းရှိတတ်တယ်မေတ္တာရဲ့အရှိန်ကြောင့်အေးချမ်းမှုကလေးနဲ့ဒါဆက်သွားနေတဲ့သဘောပေါ့ဟုတ်ရလားဒါကြောင့်မေတ္တာတရားကိုအားကိုးကြဖို့မလိုဘူးလားလိုတယ်မေတ္တာတရားအားကြီးရင်အားကြီးသလောက်ဒေါသတည်းဟူသောအတွင်းရန်ငြိမ်းတယ်ဒေါသတည်းဟူသောအတွင်းရန်ငြိမ်းရင်ဒေါသတည်းဟူသောအတွင်းရန်ကြောင့်ဖြစ်ပေါ်လာမယ်အပြင်းရန်တွေငြိမ်းတယ်လို့ဆိုရလေဒါကြောင့်ဦးဇင်းတို့မေတ္တာအကျိုး၁၁မျိုးထဲမှာနတ္တအဂီဝဝီတံဝါတတ်ထံဝါကမတိမေတ္တာတရားအားကြီးမယ်ဆိုလို့ရှိရင်မိတို့အစိတ်တို့လက်နှက်တို့ကြောင့်ဒုက္ခမရောက်နိုင်ဘူးလို့ဟောထားတာမရှိဘူးလားဒေါသတည်းဟူသောအတွင်းရန်ငြိမ်းလို့နော်ဘေးဒီအန္တရာယ်တည်းဟူသောအပြင်းရန်တွေပါဘာဖြစ်သွားတာတို့ငြိမ်းသွားဒါကြောင့်ပိဋကပေါင်းတော်ကောင်းတို့လူလောကကြီးမှာလူဘဝဆိုတာကစူးရမှတည်ရတဲ့ဘူးသီးလိုပဲဟုတ်လားအန္တရာယ်ကအလွန်များတယ်ဖြစ်နိုင်ကြတဲ့အများကြီးရှိတယ်။ဒါကြောင့်အဲ့ဒီပြင်ဘက်ကအာဏာရည်ဘေးကြီးကင်းဖို့ဆိုတဲ့ရည်ရွယ်ချက်ဖြင့်လည်းပဲမေတ္တာတရားကိုပွားများကြဖို့မလိုဘူးလား။လိုတယ်။ဒါကြောင့်မေတ္တာတရားရဲ့အစွမ်းတတ္တိတွေကိုပြောတဲ့နေရာမှာပြင်ဘက်ကယံနေအေးတယ်ဆိုတာကိုလည်းမြတ်စွာဘုရားထည့်ပြီးတော့ဟောထားတာရှိတယ်။ထည့်ပြီးတော့ဟောထားတာရှိတယ်နော်။ဘုရင်တို့တန်ရုပ်ပါဠိတော်မှာကုလသုတ်တန်ဆိုပြီးတော့သုတ်တန်လေးတစ်ခုတွေ့ရတယ်။အဲ့ဒီမှာဗာပြောထားတော့ဆိုတော့မိမသားတွေများပြီးတော့ယောက်ျားသားနဲတဲ့အိမ်ကိုလူဆိုးတခုတွေဝင်ရောက်နှိပ်စက်ဖို့အင်မတန်လွယ်ပါတယ်တဲ့အဲ့ဒါလိုပဲဒေါသအားကြီးပြီးတော့မေတ္တာအားနဲတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာန်ကိုတကိုးရှိတဲ့အမရုဒ္ဒတွေကနှောက်ရက်ဖြစ်စီဆင်းရဲဒုက္ခဖြစ်စေဖို့အလွန်လွယ်တယ်လို့မြတ်စွာဘုရားဟောတာနော်ယောက်ျားသားနဲပြီးတော့ယောက်ျားသားများပြီးတော့မိမသားနဲတဲ့အိမ်ကိုလူသောတခိုးတွေဝင်ရောက်နှိပ်စက်ဖို့အလွန်ခဲရင်းနေတယ်။အဲ့ဒါလိုပဲမေတ္တာအားကြီးပြီးတော့ဒေါသအာနေတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာကိုတကိုးရှိပါတယ်ဆိုတဲ့အမနုဿတွေကတောင်ဝင်ရောက်နှိပ်စက်ဖို့အင်မတန်ခဲရင်းနေလို့မေတ္တာကိုအဲ့ဒါလိုမြတ်စွာဘုရားဟောထားတာ။နောက်ပြီးတော့ဥစဉ်တို့တတ္ထိသုတ်တံဆိုပြီးတော့ဟောထားတာလည်းရှိတယ်။အဲ့ဒီမှာတော့ဗာပြောထားလဲဆိုတော့အင်မတန်ကောင်းတဲ့တန်နဲ့ပြုထားတယ်။32လက်တက်လောက်ရှိတဲ့တန်လည်းကြီးတခြားနော်မိနေအောင်ထက်နေအောင်သွေးထားတဲ့ဝင်းတောင့်နေတဲ့တန်လျက်ကြီးတစ်ချောင်းအဲ့ဒီတန်လျက်ကြီးကိုတစုံတရာသောပုဂ္ဂိုလ်ကဟောဒီတန်လျက်ကိုငါဟာဆက်ကုကလေးကိုခွေတယ်လို့လိတ်တယ်လို့မျိုးလုံးလိုက်မယ်ခြေလိုက်မယ်ဟုတ်လားထရွေးချောက်ကလေးကိုခွေတယ်လို့မျိုးခွေလိုက်မယ်ဆိုပြီးတော့များတကယ်လို့သူစူးစမ်းအထောက်ခဲ့မယ်ဆိုရင်အဲ့ဒီတန်လျက်ကြီးကတော့လိတ်သွားမှာမဟုတ်ဘူးခွေသွားမှာမဟုတ်လုံးဖို့ခြေဖို့စူးစမ်းတဲ့ပုဂ္ဂိုလ်ရဲ့လက်တည်သာနေရင်အပိုင်အပိုင်ပြတ်သွားလိမ့်မယ်အဲ့ဒီဥပမာတိုင်းပဲမေတ္တာတရားအားကြီးတဲ့ပုဂ္ဂိုလ်တကူရှိပါတယ်ဆိုတဲ့အမနုဿတွေကတောင်မှဒီပုဂ္ဂိုလ်ကငါစိတ်ဖောက်ပြန်သွားအောင်ဘယ်လိုဒုက္ခတွေတွေ့အောင်နှိပ်စက်လိုက်မယ်ညှင်းဆဲလိုက်မယ်လို့သူကြံစီခဲ့မယ်ဆိုရင်သူသာလျင်အဲ့ဒါဒုက္ခအကြီးကြီးရောက်လိမ့်မယ်လို့မြတ်စွာဘုရားဟောထားတာရှိတယ်။ဒါကြောင့်ပိဋကပေါင်းသူတော်ကောင်းတို့အာမကိုသင့်ဘူးလားအာကိုသင့်တယ်။ဒေါသတည်းဟူသောအတွင်းရန်ငြိမ့်လို့ပြင်ဘက်ကဘေးတွေအန္တရာယ်တွေငြိမ့်သွားတာလို့တဘာဝကြကြလဲတွေ့တတ်ဖို့မလိုဘူးလားလို့ရေဟိုဦးရှင်တို့မှတ်သားစရာလေးတစ်ခုရှိသေးတယ်မေတ္တာရဲ့အစွမ်းနဲ့ပတ်သက်ပြီးတော့
ဘုရင်တို့မြတ်စွာဘုရားလက်ထက်ကမဏိဘဒရဆိုတဲ့ဘလူကမြတ်စွာဘုရားကိုလာပြီးတော့ရှောက်တယ်။ဘာရှောက်လဲဆိုတော့မြတ်စွာဘုရားတဲ့လောကကြီးမှာတတိတရားကိုလက်ကင်ထားမယ်ဆိုလို့ရှိရင်အခါခတ်သိကောင်းခြင်းမင်္ဂလာနဲ့ပြည့်စုံမယ်တဲ့တတိတရားကိုသာလက်ကင်ထားခဲ့မယ်ဆိုလို့ရှိရင်အမြဲတမ်းချမ်းသာဒုက္ခနဲ့ပြည့်စုံမယ်တတိတရားကိုသာလက်ကင်ထားခဲ့မယ်ဆိုလို့ရှိရင်တတိမတော်သူဝေတေယောမနဲ့ဖြန်တိုင်းမနဲ့ဖြန်တိုင်းအမြဲတမ်းစိတ်တည်မင်္ဂလာနဲ့ပြည့်စုံနေမယ်ပေါ့မြင့်မြတ်နေမယ်ပေါ့ဟုတ်လားတတိယအကျိုးကျေးဇူးကိုသူကအလွန်မြင်တဲ့သဘောပေါ့ဟုတ်လားဒီနေရာမှာတတိဆိုတာကဟိုဖုန်းနံပါတ်တွေကိုအမှတ်ရတာတွေလိပ်စာတွေကိုအမှတ်ရတာတွေဒီလိုတတိမျိုးကိုပြောတာမဟုတ်ဘူးနော်တတိဆိုတာကိုယ်ခန္ဓာကိုယ်ပေါ်မှာဖြစ်ပေါ်နေတဲ့သဘာဝတရားတွေရုပ်သဘာဝနာမ်သဘာဝသဘာဝတရားတွေကိုဖြစ်နေစေအခိုက်အတန့်မှာအမှန်အတိုင်းတိနေတဲ့သဘောကိုတတိလို့ပြောတာဟုတ်ရဲ့လားငါတန်တမှာဘာတွေဖြစ်နေသလဲလို့အမှန်အတိုင်းသိအောင်စူးစမ်းလို့သိနေတဲ့သဘောကိုဘာခေါ်မလို့တတိလို့ဒါပြောတာနော်အဲ့ဒီတတိထားခဲ့မယ်ဆိုလို့ရှိရင်တဲ့အမြဲတမ်းကောင်းမြတ်မင်းအမြဲတမ်းချမ်းသာမင်းအမြဲတမ်းမြင့်မြတ်နေမင်းဒါတွေမကဘူးတဲ့ဝေဒါစပရိမုတ်စတိရံကလည်းပဲလွတ်မင်းတဲ့သူ၄မျိုးလာပြီးတော့မြတ်စွာဘုရားကိုလျှောက်တယ်အဲ့တော့မြတ်စွာဘုရားကအဲ့ဒီစကားကိုအပြည့်အစုံလက်မခံတတိရှိလို့ရှိရင်အခါခတ်သိန်းကောင်းမြတ်တယ်တတိရှိရင်ချမ်းသာတယ်တတိရှိရင်နေတိုင်းနေတိုင်းမြင့်မြတ်တယ်ဟုတ်တယ်တဲ့သို့တော့ယံကတော့မလွတ်သေးတဲ့တတိရှိနေုံမျှဖြင့်တော့ယံကမလွတ်သေးတဲ့ယံကလွတ်ချင်တယ်ဆိုလို့ရှိရင်တော့မေတ္တာတရားကိုပွားများရမယ်ဆိုပြီးတော့ဒုတိယဂါထာမြတ်စွာဘုရားဆက်ဟောပါတယ်အလုံးစုံသောတတ္တဝါတွေရဲ့အပေါ်မှာမညှင်းဆဲမှုဆိုတဲ့တရားဖြင့်မွေ့လျော်ပြီးတော့မေတ္တာတရားကိုပွားများမှတ်တာတည်းယံတွေဟာလွတ်သွားမယ်လို့ပြောတာ။ဒါကြောင့်ပိဋကပေါင်းတော်ဟောင်းတို့သတိပဋ္ဌာန်ဘာဝနာကိုပွားများကြရမယ်။မဂ်ကင်ရှင်းပါးကိုပွားများကြရမယ်။သို့တော်မေတ္တာတရားခြံရံထားဖို့မလိုဘူးလား။လိုတယ်။အဓိကအရေးကြီးတာကတော့သတိပဋ္ဌာန်ဘာဝနာမဂ်ကင်ရှင်းပါးကအရေးကြီးဆုံးပေါ့နော်။သို့တော်လည်းပဲမေတ္တာတရားနဲ့ခြံရံထားဖို့မလိုဘူးလား။လိုတယ်။ဒါကြောင့်ဦးဇင်းတို့ကျမ်းဂန်ဒီထဲမှာဘုရားနုတတိယေမေတ္တာယေအတုပယေမရဏနုတတိယေဒီကမ္မထတရား၄မျိုးကိုအာရခကမ္မထဆိုပြီးတော့နာမည်တက်ထားတာရှိတယ်။နော်ဒကာမတို့ဦးဇင်းတို့အတွက်အဆောင်အရှောက်ကမ္မထပေါ့နော်။ကာကွယ်ဆောင်ရှောက်မဲ့ကမ္မထပေါ့။အဲ့ဒါလို့အဆောင်အရှောက်နဲ့ကိုကနေမှသာနေဒီသတိပဋ္ဌာန်ဘာဝနာမဂ်ကင်ဘာဝနာတွေကိုဘေးကင်းရံကင်းချမ်းချမ်းသာသာပွားများနိုင်ဖို့ဆိုတဲ့အဲ့ဒါလို့ရည်ရွယ်ချက်နဲ့လည်းပဲမေတ္တာတရားကိုအဆောင်အရှောက်အနေနဲ့ထားကြဖို့မလိုဘူးလား။လိုတယ်။အဲ့တော့ဦးဇင်းတို့ဒီနေရာမှာစူးစမ်းပြီးတော့ပြောနေတာကမေတ္တာတရားဒီဥသောရေစင်ကိုဖြန့်ဖက်လို့ဒေါသဒီဥသောအတွင်းရန်ငြိမ့်ပဲဆိုရင်ပြိမကဘေးတွေအန္တရာယ်ဒီဒီဒီဥသောအပြင်းရန်တွေလည်းငြိမ့်အေးပြီးသားဖြစ်တယ်ဆိုတာဒီကိုပြောတာပါဟုတ်ရဲ့လားအေးဒါကြောင့်ပိဋကပေါင်းတော်ကောင်းတို့ဒေါသဒီဥသောမီးကိုမေတ္တာဒီဥသောရေဖြင့်စူးစမ်းပြီးတော့ငြိမ့်တတ်ကြဖို့မလိုဘူးလားလိုတယ်တော့မေတ္တာတရားရဲ့အကျိုးကျေးဇူးတွေကပြောရင်ကုန်နိုင်ပေါ်ရမရှိဘူးဗျာဟုတ်ရဲ့လားဟုတ်ဦးရှင်တို့အောက်ခသုတ်တံဆိုတာရှိတယ်။အဲ့ဒီအောက်ခသုတ်တံကိုအခြေပြုပြီးတော့မဟာစီဆိုလိုဘုရားကြီးကလင်္ကာလေးရှိထားတာလေ။ပေတတို့ရဲ့နှုတ်ထဲမှာရှိကောင်းရှိပါလိမ့်မယ်။တဏီသုံးငါအိုတရားဖြင့်ချက်ခါတမင်ကျွေးမွေးခြင်းထက်မယွင်းစင်စစ်နှုတ်တညစ်စာ။ကျိန်သုံးငါမြတ်မေတ္တာပွားများကြိုးကြီးမှသည်ဘုရားမြတ်စွာမိန်ခွန်းတည်။ဟုတ်လား။နော်။မနက်ခင်းမှာအိုကြီးတရားနဲ့တမင်နေချက်ပြီးတော့ဟင်းနေနဲ့လှူတယ်။နေ့လေခင်းမှာအူကြီးတရားနဲ့ဓမင်းတွေချက်ပြီးတော့ဟင်းတွေချက်ပြီးတော့လှူတယ်ညနေခင်းမှာအူကြီးတရားနဲ့ချက်ပြီးတော့လှူတယ်ဒီနေ့ကိုအိုးပေါင်းဘယ်လောက်လဲ300အဲ့ဒီလိုလှူဒန်းမှုပြုတဲ့ဒါနကောင်းမှုထက်တခါပွားလို့ရှိရင်နှုတ်တညစ်စာနော်ဘာမှမကြောက်ဘူးနော်စိတ်မှန်တဲ့မေတ္တာတရားကိုတန်တန်မှာဖြစ်စေမယ်ဆိုရင်အဲ့ဒီကုသိုလ်စိတ်ကပူပြီးတော့အကျိုးအာနိသင်ကြီးတယ်လို့မြတ်စွာဘုရားဟောထားအာမကိုတိုက်ဘူးလားအာကိုတိုက်တယ်ဒါကြောင့်ပိဋကပေါင်းသူတော်ကောင်းတို့ဒေါသတည်းဟူသောမိကိုမေတ္တာတည်းဟူသောရေဖြင့်ငြိမ့်သက်တဲ့နေရာမှာဒေါသရဲ့အဖြစ်တွေကိုနားလည်ဖို့လိုပါတယ်မေတ္တာရဲ့အကျိုးကျေးဇူးတွေကိုနားလည်ဖို့လိုပါတယ်ဟုတ်ရဲ့လားဓမ္မသာနဲ့မေတ္တာတရားကိုပွားများခြင်းနဲ့စိတ်တွေပို့ပြီးတော့ထက်သန်လာမှာဒါကြောင့်ဦးဇင်းတို့ဒါကိုရည်ရွယ်ပြီးတော့ပြောတာပါဟုတ်ရဲ့လားဒါကြောင့်တရားကောင်းစဉ်ပေးထားတာကဘာလဲတော့ဒေါသမိနဲ့မေတ္တာရေတဲ့ဟုတ်လားတရားကမဆုံးသေးဘူးနော်အဂိသုတ်တံမှာဒေါသမီးကိုမေတ္တာကြီးဖြင့်ငြိမ့်သက်ရမယ်လို့ပြောပြတဲ့နောက်မှာ
မောဟဆိုတဲ့မီးကိုပညာတိဥသောရေဖြင့်ငြိမ့်သက်ရမယ်ဆိုတာကိုဆက်ပြီးတော့မပါဘူးလားပါတယ်မောဟကိဉ္ပါဏပညာယယာယနိဗ္ဗေဒဂါမိနိဒါလေးပါလေးနဲ့နော်အဲ့တော့ဏိဂုံးယုတ်ဦးဇင်းတို့မောဟတိဥသောမီးကိုပညာတိဥသောရေဖြင့်ငြိမ့်သက်ရမယ်ဆိုတဲ့စကားလေးကမပြောလို့မပြည့်စုံဘူးဒါကိုပြောကိုပြောမှဖြစ်မှာဟုတ်လားဟောဆိုမီး၃မျိုးထဲမှာမောဟမီးကကြောက်เสียအကောင်းဆုံးဆိုတာကိုပြောခဲ့တယ်မို့လား။တော့မသိလို့သာလဲဆွဲလန်းကြလား။မသိလို့သာလဲစိတ်တူကြတာလို့ပြောခဲ့တယ်မို့လား။အေးဒါကြောင့်ဒေါသတိဟုသောမီးကိုပညာတိဟုသောရေဖြင့်ငြိမ့်သက်ကြဖို့ဆိုတဲ့အချက်ကလည်းပဲအလွန်အရေးပါတဲ့အချက်ပေါ့။အဲ့တော့ဒီနေရာမှာပညာဆိုတာဘာလဲ။ပညာဆိုတာနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားကဒေသနာတော်အသီးသီးမှာအဓိပ္ပာယ်ဖွင့်ဆိုထားတာတွေရှိတယ်။အများစုအဓိပ္ပာယ်ဖွင့်ဆိုတာကတော့ခန္ဓာမှာဖြစ်ပေါ်နေတဲ့ရုပ်တဘာဝနာမ်တဘာဝတွေရဲ့ဖြစ်ချင်းပြက်ချင်းကိုထိုးထွင်းပြီးတော့သိမြင်နိုင်တဲ့အသိဉာဏ်ကိုအဲ့ဒါပညာလို့မြတ်စွာဘုရားဟောတယ်။ဟုတ်ရဲ့လား။ဒါကြောင့်ပေတပေါင်းတော်ကောင်းတို့တတိပဒံဒေသနာနည်းဖြင့်ကြိုးစားပြီးတော့ခန္ဓာမှာဖြစ်ပေါ်လာတဲ့တဘာဝတရားတိုင်းတဘာဝတရားတိုင်းဟာဖြစ်ပေါ်လာပြီးတဲ့နောက်ချုပ်ပြောက်သွားကြတယ်ဆိုတဲ့အဲ့ဒီအနိစ္စအချက်ကိုသိမြင်နားလည်အောင်ကြိုးစားကြဖို့မလိုဘူးလား။လိုတယ်။အဲ့ဒီအနိစ္စအချက်ကိုသိမြင်ရင်သိမြင်သလောက်ဒါဉာဏ်ပညာကြီးတယ်လို့ဆိုရတယ်။ဉာဏ်ပညာကြီးရင်ကြီးသလောက်ဒီဘက်ကမောဟပြီးဟာအာနဲ့သွားဖို့အကြောင်းမရှိဘူးလား။ရှိတယ်။ဟုတ်လား။နောက်ဆုံးဒကာဓမ္မတို့ဦးဇင်းတို့တွေအဲ့ဒီဝိပဿနာဉာဏ်ပညာကိုရင့်ကျက်အောင်ပွားများလို့သောတပ္ပတ္တိမဉ္ဉံဆိုတဲ့လောကုတ္တရာပညာကိုမြန်ရခဲ့ပဲဆိုလို့ရှိရင်ပထမအဆင့်တက္ကာယတိတိနဲ့ဝိသိကိစ္စဆိုတဲ့အင်မတန်ကြောက်မွက်ဖော်ရကောင်းတဲ့အပေလေးပါးတည်းဟူသောမီးကိုဆက်လက်ပြီးတော့တောက်စီနိုင်စွမ်းရှိတဲ့ကြောက်စရာအကောင်းဆုံးအဲ့ဒီမီးတွေငြိမ့်မသွားဘူးလားငြိမ့်သွားတယ်ပညာတည်းဟူသောရေကြောင့်ဒါမီးငြိမ့်ပုံကလေးကိုလက်တွေ့ပြောပြရအောင်เนาะအေးနောက်ဆုံးအရတ္တမဉဏ်အရတ္တဖူဉဏ်ရလို့ပညာအထုအထိပ်ရောက်ခဲ့မယ်ဆိုလို့ရှိရင်မောဟမီးခေါင်းဆောင်တဲ့ကိလေသာမီးတွေအလုံးငြိမ့်မသွားဘူးလားငြိမ့်သွားတယ်အဲ့လိုမီးတွေအလုံးငြိမ့်သွားတယ်ဆိုလို့ရှိရင်ဒုစရိုက်မီးလည်းတောက်စရာအကြောင်းမရှိဘူးဒုသရိုက်မီးမတောက်တဲ့အတွက်ကြောင့်အပေလေးပါးမီးလည်းတောက်เสียအကြောင်းမရှိတော့နော်ကိလေသာမီးလည်းတောက်เสียအကြောင်းမရှိဘူးကိလေသာမီးမတောက်တဲ့အတွက်ကြောင့်ဘဝခန္ဓာဝိမီးစာတွေလည်းတောက်เสียအကြောင်းမရှိတော့ဟုတ်လားပညာတည်းဟူသောရေဖြင့်မောဟတည်းဟူသောမီးကိုငြိမ့်လိုက်လို့အလုံးငြိမ့်အေးသွားတယ်ဆိုတဲ့အသေးပဲကိုပြောတာဟုတ်ရဲ့လားဒါကြောင့်ပညာတည်းဟူသောရေသည်အစွမ်းအထက်ဆုံးလို့ပြောရင်ပြောလို့မရဘူးလားရတယ်ဒါကြောင့်မေတ္တာတရားရဲ့အထက်မှာသူရှိတယ်နော်။ဒါမဲ့ဦးဇင်းတို့ဘာကြောင့်မေတ္တာတရားကိုဟောရတယ်လဲဆိုတော့နော်များသောအားဖြင့်ဒေါသတွေကတူတူကိုကိုအလွန်များလာ။နည်းနည်းမှသီးခံတာမဟုတ်ဘူး။ထိကနေရှင်ရဲ့ဒေါသကဖြစ်တာ။အဲ့ဒီအလေးအကျင့်ကြီးကိုသတိထားမိဖို့နော်မေတ္တာတရားဖြင့်အေးအေးချမ်းချမ်းနေတတ်ဖို့လေလောကမှာအလွန်အရေးကြီးတယ်ဆိုတာကိုဦးဇင်းတို့ခံယူထားလို့ဒေါသမီးနဲ့မေတ္တာရေကိုဦးစားပေးပြီးတော့ပြောတာ။တကယ်တမ်းကပညာရေကပို့ပြီးတော့လိုအပ်တယ်မို့လား။လိုအပ်တယ်ဟုတ်ဦးဇင်းတို့တယုတ်ပါဠိတော်မှာပဲဟောထားတာရှိတယ်။ကုတာကာရတုတ်တန်နဲ့အိမ်တစ်လုံးမှာအဆောက်အဦတစ်လုံးမှာအဓိကအရေးအကြီးဆုံးအစိတ်အပိုင်းကဘာလဲဆိုရင်ခေါင်းပဲတဲ့အထွတ်လို့စကားတော့သုံးတယ်ပေါ့နော်။အဲ့ဒီအိမ်ကိုဖြည့်ဆည်းခြင်းနဲ့ဆိုလို့ရှိရင်ခေါင်းကိုဖြည့်ဆည်းလိုက်တာနဲ့အထွတ်ကိုဖြည့်ဆည်းလိုက်တာနဲ့ဒီအိမ်ကိုဖြည့်ဆည်းပြီးသားဖြစ်တယ်တဲ့။ဟောဆိုခေါင်းကိုဖြည့်ဆည်းလိုက်တာနဲ့သူကမိုးကမလုံတော့ဟုတ်လား။ပြင်းရအကုန်လုံးရေတွေမိုးရေတွေဆွှဲဆွဲဆူပြီးတော့ကြာရင်မိုးရေတွေနဲ့ဒီအိမ်ဟာဆွဲဆူပြီးတော့ဆွေးမြေ့ပြီးတော့ဘာဖြစ်ဖြစ်လဲတို့ပြည့်စည်သွားမယ်အဲ့လိုပဲဒကာဓမ္မတို့ဦးဇင်းတို့ရဲ့ခန္ဓာမှာရှိတယ်အကုသို့ကိလေသာအတိုက်အမြုံကိုဖြစ်စည်းပြစ်ခြင်းတယ်ဆိုလို့ရှိရင်တဲ့အဝိဇ္ဇာသည်ခေါင်းပဲတဲ့တော့မတိမှုမောဟသည်အထွတ်ပဲခေါင်းပဲသူ့ကိုဖြစ်လိုက်ရင်ကျန်တာတွေဟာပြည့်စည်သွားတယ်ဒါနားလည်ဖို့လိုတယ်နော်ဒကာကြီးမိုင်မဟုတ်လားအဝိဇ္ဇာဆိုတဲ့မောဟကိုဖြစ်ရှိလိုက်ရင်ကျန်တာတွေမဖြစ်သွားတော့ဖြစ်ရှိသွားတယ်ဟုတ်လားဒါကြောင့်အဲ့ဒီအဝိဇ္ဇာတည်းဟူသောမောဟကိုဖြစ်ရှိတဲ့နေရာမှာလည်းပဲအကောင်းဆုံးလက်နက်ကဘာဖြစ်နေတော့ပညာဖြစ်နေတယ်ဟုတ်လားဒါကြောင့်ဖြစ်ချင်းပြက်ချင်းကိုထိုးထွင်းပြီးတော့သိမြင်နားလည်နိုင်တဲ့ပညာရဖို့အတွက်ဖြစ်တိုင်းဖြစ်တိုင်းသတိဝိရိယဉာဏ်ပညာဦးစီးပြီးတော့တိနေတဲ့အလေးအကျင့်ကိုပြည့်စုံပြောထောင်ကြဖို့မလိုဘူးလားလိုတယ်ဦးဇင်းတို့ဘာပြောနေတာတော့တတိပဌာန်ဒေသနာကိုအနှစ်ချုပ်ပြီးတော့ပြောနေတာနော်ဟုတ်ရဲ့လားဒါကြောင့်ဖြစ်တိုင်းဖြစ်တိုင်းခန္ဓာမှာဘာတွေဖြစ်နေတယ်လဲဆိုတာကိုအပူအလိုမပါဖြစ်ချက်ချက်မပါနှုတ်ပယ်ချက်မပါပဲ ਨੇ
အရှိကိုအရှိအတိုင်းဒါကိုတိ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 နေအောင်ကြိုးစားရမယ်ဖြစ်တိုင်းသိရမယ်ဖြစ်တိုင်းသိရမယ်ဖြစ်တိုင်းသိနေလို့ရှိရင်အဲ့ဒီဖြစ်ဖြစ်လာတဲ့တရားတွေဟာပြက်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 သွားတယ်ဆိုတာမသိပေဘူးလားသိလိမ့်မယ်ဟုတ်ရဲ့လားဒါကြောင့်ဦးဇင်းတို့မာစီဆိုတော့ဘုရားကြီးကဖြစ်တိုင်းမပြက်တိမှန်နေရင်ယုံနာနှမျိုးကြောင်းကြိုးသိမယ်မမြဲခြင်းရဲ့ဉာဏ်တည်းပေါ်လေအနတ္တတရားနိဗ္ဗာန်ဝင်လို့အနှစ်ချုပ်ပြီးတော့ဟောတာဟုတ်ရလားဒါကြောင့်ပေးတာပေါ့သူတော်တို့တန်တရားဝင့်ပြီးစာတန်တရားမီးတောက်ပြီးနေရတယ်ငြိမ့်သက်ဖို့အတွက်ကိလေသာမီးတွေငြိမ့်ဖို့လိုပါတယ်ကိလေသာမီးငြိမ့်ရင်လည်းဆိုရင်ပညာတည်းဟူသောရေဖြင့်ငြိမ့်တရားလိုက်မယ်လို့နေကုန်းကျုပ်ပတ်ဖို့မလိုဘူးလားလိုပါတယ်ဒါကြောင့်ဦးရှင်တို့ဒီကနေ့အဂိယတုတ်တံကိုအခြေခံပြီးတော့မီးသုံးပါးကိုရေသုံးမျိုးဖြင့်ငြိမ့်သက်ပုံကိုဟောခဲ့တယ်နော်ရှားကဆိုတဲ့ဆွလန်းခြင်းပြီးကိုညိတ်သက်ဖို့အတွက်အတုပဘာဝနာကိုကြိုးစားကြရမယ်။ဒေါသတည်းဟူသောပြီးကိုညိတ်သက်ဖို့အတွက်မေတ္တာတည်းဟူသောရေဖြင့်ညိတ်သက်ကြရမယ်။ဟုတ်လား။မောဟတည်းဟူသောမီးတောင့်ပြီးလျံကိုညိတ်သက်ဖို့အတွက်ပညာတည်းဟူသောရေကိုအသုံးပြုကြရလိမ့်မယ်။ဒီကနေ့ညအထူးပြုပြီးတော့ပြောတာကတော့ဒေါသမီးနဲ့မေတ္တာရေကိုပြောတာပါ။ဟုတ်ရဲ့လား။ဒါပေမဲ့တခက်တကယ်တမ်းအရေးကြီးတာကမောဟမီးနဲ့ပညာရေကပို့ပြီးတော့အရေးမကြီးဘူးလားအရေးကြီးတာပေါ့ဟုတ်လားဒါကြောင့်ပေးတတ်ပေါင်းသူတော်ကောင်းတို့မေတ္တာတွေလည်းပွားပြီးကြပြီဟုတ်လားအေးပညာတည်းဟူသောရေဖြင့်မောဟမီးကိုငြိမ့်သက်ဖို့ဒါဦးဇင်းတို့5မိနစ်လောက်အချိန်ယူပြီးတော့တရားဘာဝနာလို့ကိုစူးစမ်းကြရအောင်နော်